คือเนี่ยนักท่องเรื่องนี้แกมาสลาตีนี่มีมิสันนี่มาเขาจะตัวที่อารมณ์สิบาร์เลยที่เรียกที่โคมันที่โคด้วยเนี่ยสถานเดียวลงยาวหมดด้วยอ่ะเรียกที่โคมันที่โคที่ดังแล้วไงตาเลยเว้ยเรียกที่โคมันที่โควิธีดังแล้วไงเออเว้ยด้วยเรียกตาเรียกย่อรีอยู่รีดาลาลูกเราเจ้าดูมาชี้มีเลยเบี้ยวจะว่าดูอันยักมองดูหลงเทดูผิวเมย์ดูเขาหลงกันเนาะผิวเมย์อะไรเลยเว้ยเจ้าดูเบี้ยวไม่ถึงเนาะเจ้าก็ไม่ตัวยากใจคิดเองถูกต้องเลยริยาผิวผู้นาริยาผิวผู้ไม่ตัวยากใจอย่างนั้นเลยดูดีดำแล้วไงเออเว้ยแต่ที่นี่อยู่ที่เนี่ยริยาผิวอ่ะต้องหกนาริยาผิวอ่ะฮัลโหลเพราะฉะนั้นฉันอ่านนี่แหละที่เจออ่ะแล้วเว้ยอริยะเนี่ยอนาริยะผิดกว่าตัวอุติตาไม่ลงได้ตัวเดียวไม่ได้รู้เสียตะคู่แรงหมู่ชอบเสกอีไลเฮ้ยไอ้กูนึกนึกลงโซ่แหละอย่าลีอ่ะล่ะตาด้วยเนาะบ่เปียเนาะกูอึดอยู่หมู่นึกอเปียวซอกาญเนี่ยเนี่ยนะครับกูแลอับปางเลยเสกนึกลงอันนี้ถ้าเนาะไอ้ดงูนี่แหละหมู่อ่ะด้วยโหลอาริยาภิกขุอนาริยาภิกขุพยายามวิเดตาไม่ลงได้เออพยายามไม่ลงได้มุรุษิฮะดุรุษิยังติตุหาโยธาเรอริยาဖြစ်တယ်ติตุหาမโยธาเรอนาริยาဖြစ်တယ်လို့ဆိုတာမျိုးပြနိုင်တဲ့ထူးခြားတဲ့ကရိယာပါတော့ဆိုရင်ဒီအမှုပဲရှိတာပါလားဒီကိုယ်နှုတ်နှလုံးဆိုတဲ့အမှုပဲရှိတာပဲသူဘလောက်ပဲဂုံတိတ်ကြီးရှိနေနေပညာကြီးတတ်နေနေဥစ္စာတွေနဲ့အာဏာတွေရှိနေနေဒီလိုရတော့ရင်ကိုနှုတ်နှလုံးကတော့ဖောက်ပြန်နေပြီလို့ဆိုရင်အနာရရမယ်။အဲဒီသူကိုနှုတ်နှလုံးကပြန်မဖောက်ပြန်ဘူး။အဲသူ့မှာပြန်ဗာတိဝါမှလည်းမရှိဘူး။ဗာတိညာမှလည်းမရှိဘူးဖြစ်ချင်းဖြစ်ပေါ်ပြတော့။အသားရည်တွေလည်းပြိုးပြည့်စုံမရှိဘူး။ချောက်ချောက်ခန်းခန်းဖြစ်နေတယ်ဆိုရင်ဖြစ်။အဲဒါမျိုးလို့တွေ့ရကိုနှုတ်နှလုံးလေးကပြန်ယူသားတယ်လို့ဆိုရင်ဒီသူကိုယူသားတဲ့သူလို့ယူရအတိမတ်ပြီမှာပဲမဟုတ်လားဗျာတော့။အဲ့တော့ဇလူရာတော့ကိုနှုတ်နှလုံးကပဲလူကောင်းသုံးမဟုတ်ဘူးလို့ဆိုရတယ်ဟုတ်ခွဲခြားနိုင်တဲ့ဝိသေသတစ်ခုပဲပါလားအကုနှုတ်နှလုံးကလွဲရင်ဒီသူလူကောင်းကိုလည်းခွဲခြားဘူးလူသူကိုလည်းခွဲခြားဘူးအဲ့တော့အရိယနဲ့အနာရိယကိုတကယ်လှုပ်ပေးနိုင်တာကိုနှုတ်နှလုံးကြည်ရတာတော့မှန်းတော့ဒါလေးကျုပ်တို့ကအခုလိုလေးပေါ့ပါပါပြောနေတော့မဲဒါလေးများလို့ပြောကြရစီမယ်တို့ဘုရားဆိုရင်တော့တခုတ်တရားပြောရတာတော့သူဒါလေးဝိသေသတွေ့ရပြီじゃんเนาะအတုကလည်းဆက်လက်ဒီပရမတ္ထအကိုဆက်ကောင်းတဲ့ခါကျတော့ပရမတ္ထရဲ့သဘောအရသူနည်းနည်းအောက်သာပြီးအပေါ်ပြင့်ပြင်းနေပြီလို့လားအောက်သာပြီးတယ်ဒီတော့အောက်လက်တို့ကိုကြားလို့ကြည့်ရတာလည်းဒီလူကျက်ပါသူအဲဒါလည်းပါမှာမထူတာဟုတ်တော့သူကိုနေနေကိုကိုပြောရတဲ့ဘောရတယ်မဟုတ်ဘူးလေတိတိကျကျလို့မရှင်းလည်းရလောက်ဒီပထမကြီးကိုကြီးပထမကြီးကဘာထွားထူမှတော့ဗျာဟုတ်တယ်ဟာလေဒီလိုလက်တာဟုတ်တယ်ဒါရီရသူ့တဘာဝလေသူ့အူဝေးကိုပေါက်ပြတာသူ့အသာရဲ့အောက်ပါလေဒီစက်တာဟုတ်တယ်တရားဘက်တစ်ခွက်လုံးရဲ့တစ်ပြေးပေါက်လိုက်တာလေနော်ပြင်းနေဗျာပြေးနေတာပြင်းနေဗျာဟုတ်ကဲ့အဲ့တော့ဒီသေးဆိုရက်ကြံ့လို့ဟုတ်ကဲ့ကြံ့လို့ဒီသေးဆိုတဲ့ကလေးကိုတည့်အောင်လို့ပေါ်လာဟုတ်တယ်အဲ့ဒါလေဒီပြေးတော့ကွက်လှုပ်ကျိုးတာဒီပြေးအဲ့ဒါကိုကျရဆောက်ချင်တာဗျာဟုတ်ကဲ့အဲ့ဒါဒီချင်းဒီချင်းလို့ပြောတာဟုတ်ကဲ့ဒီချင်းဆိုတာလေဒီသေးဆိုတဲ့ကလေးကိုတော့ဆရာကြံ့မှုရင်ထပ်ပြီးပြန်ရအောင်ပါဗျာဒီလက်စလာလေးတွေပြတ်တယ်ဟုတ်ကဲ့ဒီချင်းစက်ရာကိုဖွဲ့တော့တက္ကသိုလ်စက္ကနဲ့ဒီစက္ကနဲ့တက်တာဒီလိုတော့ကို့အတွက်ကတော့ငွေကြီးဒီမှာမသွေးရမှာပါတော့ဟုတ်ကဲ့အများကိုပြန်ပြောတဲ့အခါမှာဟုတ်ကဲ့ငင်းရဲ့ဒီနဲ့ဝင်ကပ်သွားကျလာပါဟုတ်ကဲ့အဲ့တော့အကြီးသွေးစက်ကလုံးရဲ့ဒီချင်းကျန်တယ်မှာတည်ဖို့ကတော့အကြီးချင်းကိုတည်ဖို့လုပ်တာဟုတ်ကဲ့အဲ့ဒီအချင်းစက်ကလုံးကိုအဖြစ်ချတဲ့အခါအဝေးဝိုင်းလို့လောက်ကျက်ပြန်လာတယ်လို့ပြောတယ်ကဲအချင်းနဲ့ပြောလို့ဟုတ်ကဲ့အချင်းနဲ့ပြောလို့ဟုတ်ကဲ့အချင်းကိုပြောရင်အဝေးဝိုင်းပါပါမလားဟုတ်ကဲ့ဘာလို့ဒီမှာသင်္ချာမှာကျူပိုင်ရဆွဲရတယ်ပိုင်ရဆွဲရတာဘလောက်ကျက်ရဲ့ဆွဲကြောင်းမပြောနဲ့အဲ့ဒါပြောနေတယ်ပုံပဲအချင်းလာပြလိုက်ကြလားကိုကြည့်
ตาที่เชื่อมแล้วไม่กลัวเลยดูอยู่เจอได้แต่อเมริกาที่เชื่อในมันเนี่ยสิได้เชื่อมดูนาดูดูเจอได้เชื่อมแล้วครับโอเคยี่เชื่อมครับแต่นี่เชื่อตัวเนี่ยนะยี่ตัวจากก็ยี่ตัวอย่างนี้คือครับโหดันอุ้มมาดีด้วยเรียนจะซะแล้วตัวเนี่ยนมาแล้วครับตาคนเยอะที่มาแล้วด้วยนะกูเรียนแล้วก็ได้โอเคตัวเนี่ยนมาแล้วก็เนี่ยไอ้นมาว่ะเนี่ยสิที่ตะลาวที่เนี่ยตัวก็ดีที่มันโอ้ดูเยอะลงมาแล้ววันเนี่ยก็เลยวันเนี่ยว้าวอะพอเข้าไปดิอ๋อชื่อเยอะเลยอ่ะตัดเสร็จแล้วที่ชอบจะจ้างได้ก็เทไปเลยเออรู้ว่านี่นมาลงเนี่ยหอบป่ะลงยาวอ่ะโอเคแต่นี่กูทุกข์ดีนะไอ้ก็หอบป่ะหอบป่ะไอ้ก็ชื่อว่าว่าชื่อที่ชื่อเนี่ยหอบป่ะแต่เนี่ยที่ทําได้เนี่ยเยอะเลยนะมนุษย์ตะมาหมดเนี่ยอุตริมนุษย์ตะเนี่ยโอเคแล้วก็ดียีดื้อด้วยกูกูใจหายเลยครับนี่ใจหายเลยครับยีดื้อจะจ้องอยู่ในมาจ้องอยู่ในท่าเนี่ยบาละมาจ้องมาแค่ตื้อเดียวตื้อแล้วก็บาละแล้วก็ตะมีจี้กูเลยเซ็งๆดีแล้วก็อชูไม่จ่าอย่างนี้กูชูจ่าอย่างนี้โอเคคือมันเส้นยืนอยู่เนาะเส้นหาตื้อได้เนี่ยวีแล้วเนี่ยจะด่าเอาตะโกแล้วกูด่ามาโคตรด่าจะมาเนี่ยแล้วอะไรเนี่ยติดเข้ามาติดเตะพวกกูจ่าแล้วก็ปิดจ่าดีกว่าโอเคดีแก่แต่เราประมาณนี้ประมาณนี้หมดว่าประมาณนี้กูยังนี่อ่ะเราเรียกว่าเราดึงดิบยังนี่เราปูเชี่ยนเราเลยดึงหน้าโอเคโอเคไอ้กูยีชิ้นยีชิ้นตัวนี้เราตัวบ้าโอเคไอ้ยีชิ้นเนี่ยยีตุ้ยสระอะไรกันหรอกกูเรียกว่าเนี่ยใช่แล้วตัวบ้าเนี่ยดีแต่หน้าอยากเนี่ยแต่เป็นสกุลปูนี่ออกเนี่ยตัวเนี่ยใจเนี่ยเรายีตุ้ยใจเนี่ยเราจะเอาอะไรเราเดี๋ยวว่าเอาว่าในโยธามุเนี่ยอริยะเป็นกาวที่ท่านเราเข้าไปเนี่ยก็กาวลงในกาล่ะดีรูปกองอลงนี้เลยมั้งรูปกองเนี่ยกุฏิเนี่ยตัปปัญญาเนี่ยอติปัญญาเนี่ยพอปู่ตัวแต่แกเนาะไอ้อยู่เนี่ยกุณณะโตก็จะออกมาครับแต่กุณณะณะก็แหละดูโยธามุยอกาวยอกอุติกาตัวเนี่ยใช่มั้ยတကယ်လို့ဒီသူကဘယ်တော့ပဲပညာတွေတော်ပြီးဓာတုကုန်တွေနဲ့ရှိပြီးအလွယ်ပြည့်စုံတာတွေလည်းဆန်းသာပြီးနေတယ်သူ့ရဲ့ကိုယ်တော်နှလုံးမကောင်းဘူးလို့ဆိုတော့ဒီမယုံတာပါဘာမှမရှိကျင်နေသူ့ကိုယ်တော်နှလုံးတွေကကောင်းနေတယ်ဒီသူယုံတာပဲလို့ပြောတော့အဲ့တော့ယုံတာချင်းမယုံတာချင်းကိုဒီဥဒိတာပြုနေတာကိုယ်တော်နှလုံးဘုရားအဲ့တော့အခုလိုကြီးပြောလိုက်တဲ့အခါတော့ဘောဘောလေးလို့ဖြစ်ပြီ။ဘုရားရှင်တော့အဲ့ဒါကိုအတော်ကြီးရှာခဲ့ရမယ်ပို့ရှိတယ်။ဘာလို့လဲဆိုရင်တော့သူတွေ့ကောင်းချင်းကြီးတွေ့တာဟာဒါကြည့်ရတယ်။ဒီနေ့လူတွေဟာယူသားချင်းကြပါလေ။သူမဆိုလို့ယူသားချင်းပါလေ။ကိုယ်ပေါ်မှာသူများကယူသားတာကိုလည်းໃຊပါလေ။ကိုယ်ကလည်းသူများပေါ်မှာယူသားချင်းပါလေ။ဒါပေမဲ့တော့ဘုရားနဲ့ယူသားနိုင်လို့သူသိတယ်တော်စီတော့ကဗာပညာရှင်တွေဒီဒါလို့ဖြင့်လုံလုံရရပေါ့လေလို့ပြောပါတော့အဲဒီတော့ကယောသားဘုရားတက်ခြင်းဖြင့်သူ့ကိုယ်တော်နှလုံးခေါင်းရမှာလို့ဆိုတော့အတန်ရန်တော့တည်တန်ရန်ပြီးလို့မလို့ယောလေယောသားခြင်းပဲအဲဒီယောသားဘုအတွက်လည်းကိုယ်ကိုယ်တော်နှလုံးခေါင်းရမှာလို့ဆိုတာကိုယ်ကိုယ်တော်နှလုံးကိုတောင့်ထိတ်ဖို့ပိုင်ကြတော့အဲ့ဒါမရှိတာပါလေလို့ဆိုတော့တကယ်တမ်းဒီယူသားဖို့ရတဲ့ဖြစ်ဖြစ်ကိုယ်တော်နှလုံးမဲထိရပါလို့ပြောတကယ်သိတာမဟုတ်ဘူးလို့ပြောတာပါအဲ့လို့ဆိုတော့ဓာတုတို့ဘုရားရှင်ရဲ့ဓာတ်ကိုတိတိချာချာပေါ်ရတာတိတိချာချာပေါ်ရတာဆိုတော့ကိုယ်တော်နှလုံးမဲသူ့ယူသားမှုမယူသားမှုအရှိတယ်လို့ဆိုတာမျိုးပေါ်တာကာမကိုသူခေါ်လိုက်တာကမ္မကိုခေါ်ထားတာတော့မှလည်းဒီကမ္မကြီးကဒီနေ့ကျတော့တော့ရောက်တော့ရောက်သွားတော့ဟာမပြည့်နေတာကြီးရောက်တည်ပြီးနောက်ကြီးရောက်ကျိုးပြီးလဲချောဟုတ်တယ်လဲချောလူမျိုးလူကံသွားမြင်ပြီးလို့ထွက်ခတ်တော့ဘယ်လိုမှခုနပြောရတဲ့ကိုယ်နှုတ်နှလုံးဟာလူသားဖို့အတွက်ထောက်တယ်ပြီးလို့ဆိုတာပြောတာဘုရားတော်အတကယ်တော့ဒါမျိုးတော့ရပြီတကယ်ပေါ်ကောင်းခြင်းကြီးပေါ်ထားတာအရည်ရဲ့တာပါဒီကုဏ္ဏလုံးတော့နော်
ဒီကုနုနှလုံးပေါ်ပေါ်နေကြီးပေါ်လာလို့ဒါတွေ့တာပဲလို့ပဲပြောပါမယ်။ဆက်တော့ဗျာတရားတွေ့တယ်ဆိုတော့ဘာတွေ့တာလဲလို့ပဲဒါတွေ့တာ။အဘာဓာတ်ဆိုတာဘာလဲလို့မြင်ကုနုနှလုံးရဲ့အရေးပါမဟုတ်ဘူး။သူတွေ့ပါမယ်ကွာ။အဲ့ဒီကုနုနှလုံးသာမဖြူကျင်လို့လားတော့ဒီလိုအားလုံးဖြစ်တယ်လို့မှအရိယာဖြစ်နိုင်ဘူးလို့ဆိုတာပဲပေါ့နော်။ဒါကုနုနှလုံးကိုဆိုတာရက်တိကျက်ဆိုတော့ဒီလားပေါ့နော်။အဲ့ကိုယ်တော်တော်ကိုယက်တိကျဲဆိုပြီးတော့ဒီလားဆိုပြီးလောက်လိုက်တော့အဲ့ဒီဒီလားများတော့မပါပဲနဲ့ဒီနေ့ပြင်းပြင်းကြီးကမဲဆိုပြီးတော့တောက်တဲ့အခါကျတော့ပွားရောလို့ပြောရမှာဘယ်လိုမှဒီအရိယာလို့ဆိုတဲ့အဖြစ်ကြီးကိုမရောက်နိုင်တော့ဘူးဘာလို့လဲဆိုတော့ကိုယ်တော်နှလုံးယူသားတယ်လို့ဆိုတာလည်းပဲကံငယ်တော့ဘာမှမကျူးတော့ကြောက်ဘုရားထိုင်တတ်တာရွယ်ထတတ်တာရွယ်လှမ်းတတ်တာရွယ်ပေါ့နော်တခါပြောတတ်တာရွယ်ဒီတော့သူအုံနောက်ကလည်းပဲသိကြီးဒီသူ့ရဲ့ဒီပြောဆိုနေတာလှုပ်ရှားနေတာတွေပေါ့နော်ကျောင်းသားကျင့်ကြံမှမရှိသေးတာအပြောင်းဆိုတော့ဘယ်လိုမှဘာကလထာမှမထိုးနိုင်ဘူးလို့ပြောရမှာတော့ဟိုညာကြီးဆိုရတော့ဘူးညာနဲ့ဆိုရတော့ဆွဲဦးပေါ့ကတော့အတူအလေးနဲ့သူအမှန်လေးတောင်မှလှုပ်နိုင်အောင်ရှားနိုင်အောင်ဟိုလုံးမနေရသေးတော့ကလာအဲ့ဒါလည်းမလို့အဲ့လိုမျိုးလိုကာလကိုယူသားတယ်လို့ပြောမလားလို့ဆို။ तू ကတော့ဘာမှမတတ်သေးတဲ့ဖြစ်တဲ့အတွက် तू ယူသားတယ်လို့တော့မပြောရဘူး။မယူသားဘူးလို့လည်းမပြောရဘူးပေါ့နော်။အဲ့ဒီနေသားလေးကိုတော့ तू ဖြစ်ပြကောင်းတယ်လို့တော့ပြောရတာပေါ့နော်။ကလေးတိုင်းလည်းဖြစ်ပြကောင်းကြတာပဲ။ဘာလို့ကလေးလေးတွေရဲ့မျက်နှာလေးညာအေးဖြည်းဖြည်းကြည့်ခြင်းရှိတယ်ဆိုတော့တန်သူကြီးတွေကပြောတတ်ကြတာပေါ့နော်။နေနေကြီးလာလို့ရွယ်လေးအတန်ရရလာလို့ကိုယ်ပိုင်တုံချမှုဖြစ်လာတဲ့အခါကျတော့ခုနပြောလို့ပဲအုံနောက်ကလည်းအတော်အလုံးလုံးလာရတယ်လုံးလုံးလာတဲ့အခါကျတော့ကိုစားဖို့ကိုတို့ဖို့ပေါ့နော်အဲ့လိုအလုံးလုံးလာတဲ့အခါကျတော့ဒုရင်ကများပြီးတော့လုံးနိုင်ကြီးကလည်းနေရသိရှိပါတယ်အလုံးနိုင်ကြီးကနေတဲ့အခါကျတော့ဒုရင်ကများတဲ့အခါကျတော့အဲ့ဒီလူရင်များများရလူရင်များများပြေဝရတဲ့ဖြစ်ရင်ဟိုဖြတ်လန်းကြီးကဖြတ်ခူလိုက်ပါလိန်လိုက်ပါလူလိုက်ပါလို့ဆိုတာမျိုးရပေါ့ဗျာတော့တို့မဟုတ်ကို့အတွက်ကိုလမ်းမို့အပိတ်ဖို့လုပ်နေတဲ့သူကိုရှင်းပြလိုက်ရမလားဟုတ်အဲလိုမျိုးတွေကိုလူလှုပ်လာတဲ့အခါကျတော့သူတွေမှာဒါမယူသားတာကြီးဒါအုံတော့ကလုံးလုံးရပြီလို့ဆိုတဲ့အခါကျတော့ဇလိုက်ပြောလှုပ်လာပေါ့အဲလူတဲ့နဲ့အဲ့ဒါလှုပ်တာအဲ့ဒီလိုရောလုံးမှုနဲတဲ့လူလားများတဲ့လူလားဒါပဲကွာပေါ့အဲ့တော့ဟိုယူလို့နေတော့ကြာတော့သူမဲ့ကြီးစပါပြောတဲ့အခါကိုယ်တော်နှလုံးကလေးတဲ့သူမပြောရဲကိုယ်တော်နှလုံးကိုတော့ယက်တိကျက်ဆိုတော့ဒီလားလို့ပြောတာပေါ့နော်အဲ့ဒီယက်တိကျက်ဒီလားကိုအမြင်ပါရမယ်ပေါ့ဒီယက်တိကျက်ဒီလားကိုဒါသူသူပတ်တာသူမတော်တဆယက်တိတိနေတာဟုတ်ဘူးပေါ့ဒီတော့ပါမဒီမလှဲ့တာမပြောင်းတာမလိမ့်တာမကောက်တတ်ဘူးလို့မှန်နေတဲ့အခါမျိုးမဟုတ်ဘူးပေါ့အမြင်ရှိရှိနဲ့ကိုအဲလိုမျိုးလို့ဖြစ်ဖို့ရတဲ့ပညာတို့သမာဓိတို့ဆိုတာဖြစ်ပြတာပဲအဲလိုပြောမယ်ဆိုရင်ကျွတ်တို့တွေကငေတော့လို့မတည်နှောင်းတာကလေးနဲ့ဘလို့မှမလိမ့်တာမကောက်တတ်ဘူးမလှဲ့တာမပတ်တတ်ဘူးလို့မလို့ဖြူဖြောင်းနေတဲ့အနေအားချက်ကျော်တဲ့ဟာအရိယာတို့ကတော့ညစ်ပေးနေပြီလားအဝတ်ကိုပြန်ပြီးတန်းဆင်အောင်ပုတ်ချော်လိုက်တာပေါ့နော်တုံးချော်လိုက်တာတုံးချော်လိုက်တာအဲအဲ့လိုမျိုးလို့ဖြစ်သွားလို့အသွန်ချင်းကိုမရှိအောင်ကိုချွတ်ပြီးသွားလို့ဖြူသွားတဲ့အနေအားမျိုးကိုအရိယာပြောရအောင်အဲ့လိုကလေးလေးပေါင်းစနာတော့ကသူပါတာသူဖြူဖြောင်းနေတဲ့အနေအားမျိုးလေးတော့သူတည်ဆောက်ထားလို့ဖြစ်တဲ့အရာပေါ့တော့ဒီကသူပါတာသူဖြစ်ထွန်းနေတဲ့အရာလေးပေါ့ဒါသူအုံနောက်ကမလုံတတ်သေးလို့ဖြစ်တဲ့အရာလေးပေါ့အဲတကယ်အစွန်းနေချင်းနေတော့ဖြစ်ပြီအဖြစ်ပြီးနောက်ပိုင်းကျမှအတိနဲ့ဒီအစွန်းချင်းမရှိအောင်အထက်လက်ပြီးတက်တာလုံဆောင်တာကိုမကြည့်သေးတာဖြူဖြောင်းလာတဲ့နေသားဆိုလို့အရိယာလို့ပြောတာပေါ့သူတို့ဒီပြင်းပြင်းထန်ထန်လို့ဆိုတာဟာတော့ဘယ်သမာဓိနဲ့ပညာပဲလို့ဖြစ်နေ
โดยเฉพาะงานสมาธิมาวิริยะท่าเลยสมาธิเดียวมาปาร์เรวิริยะตามวิริยะท่าตะกี้ท่าเลยลุสโอลเลยตะเกลือดาสู้นี่เนี่ยคุณอาโยดาชูเช้าหูอปอมาตาดูยันที่จะมีชีวิตสิบปาอปอมาตีท่าเออมันมีเนื้อลุสโอลปีนยาอีป่าวเดือดปาอปองามมาป่าวท่าแต่ที่มาคุยเช้าด้วยกูครับโมกุจารย์อีกโหลเลยเลยอ่ะหลุดเยอะมาเลยอ่ะกูเนาะเอาล่ะคือเนาะตรุปินจริงก็แม้สุปินดาล่ะโดสุดแล้วตาเนี่ยนี่ภิรตะโตตะสานี่ตุ้ยอ่ะนี่ดิรู้แล้วอะล่ะลงตาครับชี้เนี่ยท้องสันนี่อ่ะนี่ภิรดิยุคนั้นชุเรอเนธาเนี่ยภิรโตจริงจริงก็แม้สุจะไก่ทอดอ่ะเยอะมากเนาะจริงจริงก็แม้ละพูดอ่ะชี้กูจะว่าจะเจอจ้ะผู้มาเสียวยังเสียกูเลยเสียวยังเสียกูเลยสิทีปัญญาที่เป็นไรกันเป็นวิโรจน์จับอีกบ่ไม่เอาไปติดต่อใช่ไหมเอาหรือเปล่าถ้าเรามาดูคู่เฉยเนี่ยไอ้ตั้งหาตาเฉยกันสิจะมาดูดอกจะมาดูคู่เฉยก็รอเป็นโยวานี่ที่เราดูดูที่กูรับก็ต้องเนี่ยตุลูนารีกูเกเรอันนี้ท่าเรียนนี่ที่เราตาดูเอริยะที่เจตยานี่อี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 เนาะออกตะพาโลตะพาโลไม่เอาปรอกเออเกปัญญาอภิปิจงเห็นขึ้นแหละตะแกรอลุกให้ได้จ้ะปัญญาบ่ล่ะเนาะเกปัญญาอภิปิลุกให้ได้จ้ะอัตตรงปัญญาพอไว้ได้ตัวดอกมาตู่ลุกให้ได้จ้ะจงเห็นပြောอยู่ว่าแหละดีอยู่นี้อลุลุกจ๋าน่ะตัดไปแล้วตู่เนาะลุกขึ้นตาปุ๊ดเลยลูกเตวนาวุธก็တော့သိသိဝင်သားကြီးခင်ဗျာသူတို့လည်းသိဝင်သားတတ်ခဲ့ပြန်ခင်ဗျာတာကျက်လို့ကျက်တာပဲကိုကဘယ်နာသိဝင်သားမဲ့တော့ဒီအကျက်လို့မလို့ကိုကတစ်ခေါက်မရနှစ်ခေါက်နှစ်ခေါက်မရသုံးခေါက်ဆိုတာခေါက်ခေါက်ကျက်မှရမယ်ဆိုခေါက်ခေါက်ကျက်လိုက်လို့ရတော့ဒီအမြင်ရှိဘူးဗျာကျက်လို့တာရတယ်เออไอ้ลูกမျိုးလို့ဆိုတော့ဒီလုံးမှာသိမ့်ဝင်တာလို့ပြောတော့အဲ့လိုပဲကိုယ်သိမ့်ဝင်တာတယ်လို့ပဲလူငယ်တွေလည်းပဲအတော်များများသိမ့်ဝင်တာတတ်ပါဘူးမတော်တဆဖြစ်နေမစွဲမတွေ့လောက်ရတဲ့အနေထားရှိတာဆိုတော့လူသိကတော့ဝင်ရတာဆိုတော့အဲအဲ့လိုမျိုးလို့တာဖြစ်တာအတော်များများအလုံးထဲမှာသိမ့်ဝင်တာဘူးသိမ့်ဝင်တာတော့သိမ့်ဝင်တာဘူးလို့ဆိုတာတပ္ပဝါဒကားလို့ပြောလို့ဆိုတော့တကယ်တော့သံမဝင်ဘူးလို့ပြောအောင်ပါတော့သိဝင်လာတာကိုပါဠိလိုထည့်ချာတော့ပြောတာပဲ။အဲလိုမျိုးလို့သိဝင်လာတဲ့အတွက်အသည့်အသည့်အသည့်လည်းပဲအဲဒီမလုပ်ပါနဲ့သူမသိကြတော့။အသည့်အသည့်အသည့်မသိတာကိုဘာလို့ပြောရလဲဆိုရင်ဘိညာဉ်မပေါက်တာလို့ပြောပြောပါဗျာ။အလုပ်ကလုံ့နံများရင်အဲ့ဒီမှာဇံဝင်သွားပြီလို့ဆိုရင်အသည့်အသည့်သူ့ဟာသူသိတဲ့အသည့်သူပေါက်တာပေါ့ဗျာ။အဲ့တော့သိဉ္ဇဉ်ပေါက်တာလို့ပြောတာ။တကယ်လို့များအလုံးတော့လုံးနေပြီမဲ့သိမဝင်သားဘူးလို့ဆိုလို့ရှိရင်ဘယ်လိုမှအသိအသိတိတိဘူးဗျာ။ဉာဏ်ဝိရောဖြစ်ခုရဲ့ဖြင့်သူသိခုတာပတ်စံရဖို့ပဲခုလေလို့တာဆိုရင်ဒါအလုံးထဲမှာပဲသိဝင်သားပဲ။ပတ်စံရဖို့ပဲသူမျောနေရမှာပဲပေါ့နော်။ဘာလဲဤဝရဏတရားရဲ့တော့ပါအပိဋ္ဌဤဝရဏဆိုလို့ရှိတယ်ပေါ့ခင်ဗျာနော်။အဘိဓါနိဝရဏလို့ဆိုတာရှိနေရင်အဲ့ဒီနိဝရဏအဘိဓါဆိုရိုးခြင်းတာကြောင့်လိုခြင်းနေလို့ဆိုတဲ့ဟာကအပိတ်တရားခေါ်တာအစုတရားအပိတ်တရားဆိုတော့သူ့အဲ့ဒီအလုံးကနေပြီးတော့သူ့ဗာဒီညာမမရနိုင်တော့ဒီလိုပြီးတော့ပါပါတော့အဲ့တကယ်လို့ဈေးရောက်ပတ်စံလိုခြင်းလို့တာကြောင့်ပတ်စံလိုခြင်းလို့ရောက်နေရင်တော့သူ့ဈေးရောက်နေရညာရမှာပေါ့သူလူကျင်စောနဲ့ပဲသွားနေပြီးတော့ဒီနေ့ကွာဒီနေ့တော့များနေကွာနဲ့ပဲသူဖြစ်နေမှာเนาะအဲတကယ်တမ်းကသူသိတဲ့ကစားနဲ့ကြောက်တာပါအဲအဲ့ဒါဆိုတော့သူ့မှာညီဝရဏဒီကြောက်နေကြုံနှမ်းနေမှာခံမနေတဲ့ခါကျသူကလည်းသိဝင်တာပဲသိဝင်သားရင်အဲ့ဒီကြောက်ွက်ကိုသူအတော်ကြီးမြင်ကုန်တယ်အဲဥပုဘလို့လုံနှမ်းလဲအဲ့ဒီတိုင်းပဲနေမှာပဲเนาะဥပုဘလို့လုပ်ငန်းထဲမှာဥပုဘကစိတ်ဝင်သွားတယ်ဆိုရင်အဲတကယ်လို့ဒီဝရဏတစ်ခုလည်းပဲဥပုဘကိုဖုံးမထားဘူးဆိုပါတော့
พออู้ๆว่าแล้วตะแกงสุดดีลงงานเนี่ยอ่ะเว้ยแต่เสียๆติติเนี่ยมาหลุดอยู่อ่ะดูเยอะจริงๆนะไอ้พวกนี้อู้หลุดเบลงงานลุบๆไอ้ลงงานนี่ปิ๊ดแล้วก็ตันแล้วဝင်ไปอย่างเงี้ยตันဝင်ลงยาได้มากับเนี่ยเบญญินแล้วปอกลงยาได้ไอ้พวกเบญญินปอกไปลุเสร็จเนาะดีลงงานนี่ชื่อตัดเสียกว่ากูกินดีป่ะအဆုံးသတ်မရှိဘူးတက်ဘူးသူပညာရဘယ်မှာသုံးနေဆိုတာကိုမရှိအောင်ဘုသူတက်ပြီလို့ပြောရမှာပေါ့နော်သူရဲ့ခုခေတ်မှာဗီဒီယိုဟောကြတဲ့ဗီဒီယိုဖြားတယ်သူတို့ဟောတဲ့ဂိမ်းတို့ခန်းတို့ကဏ္ဍတို့ဆိုတာတော့တိတ်ဟုတ်မဲ့လို့မထင်ဘူးသူပြောတာတိတ်ဟုတ်မဲ့မထင်ဘူးလို့ဆိုတာတော့ဘယ်နည်းဖြစ်ရမလားတက္ကိယတိပါရိဆိုတာလည်းပဲအပြောင်းအလဲတွေလည်းအများကြီးရှိတာနော်ပြီးတော့လည်းသူတို့ဟာတကယ်တမ်းဒီနေတို့လာတို့ဒီဂျိုးရဲ့အနေထားကိုသိကြီးနိုင်ကြတာလို့ပြောပါမယ်။ကဏ္ဍနဲ့တွဲကြရတာပဲပေါ့လား။ကဏ္ဍနဲ့တွဲကြရတာဖြစ်တဲ့အတွက်ပုဗ္ဗတန်ခိလောက်ကျတို့ဒီလွတ်လပ်ရေးရဲ့မတိုင်ခင်ကလေးလောက်ခိလောက်ကဆိုရှင်။ဘယ်ဝါလူလာကိုပဲနေုံလာမှလုံလို့တော့ပါတော်လာကြမှလုံလို့လုံ။အတင်းကျတကောင်ဟုတ်ဖြစ်တဲ့ကထေရာဒီကိုပဲတော်တင်းလာမှခင်လို့ခင်နေရူလာကြမှခင်လို့ခင်တယ်နော်ဘာလို့လဲဆိုတော့ဒီလာတိဒါဘယ်မှဖြစ်သေးဘူးနဲ့ခိုင်းနေဒီကြဒီခါကြရခိုင်းနေရှိတာပေါ့ဘာလို့လဲဆိုတော့ပြည့်စုံတယ်ကမတည်သေးတာပေါ့နော်အခုဒီပြီးဆိုတော့လည်းပဲဘလောက်များသူတို့လည်းပဲဒီပစ္စည်းတွေကိုလက်ခတ်နေဖြစ်တဲ့ဒီကျိုးတွေတို့ပါတယ်လို့ကြည့်ပြီးပြရတယ်ဗီဒီယိုကြားရင်ပန်ကြတယ်နော်တော်တော်လေးတက်စီလောက်မှအောင်သူတို့လည်းပြောနိုင်ကြတယ်လို့ပြောကြတယ်တော့။ဘာလို့လို့ပြောနိုင်တာလို့မသိရင်ကျုပ်ကတော့လုံခံများလို့ပဲကျုပ်ကဒီလိုပဲပြောချင်တယ်ကတော့ကျုပ်တို့ဇာပေရဇာကြီးတယောက်ရှိတယ်မင်္ဂလေးသွားတာပြီးခေါ်နေတာပါပဲ။နာမည်ကဥတုပ်ရှိတယ်ဒီရက်လည်းဝါဝါကြီးနဲ့အဲ့ဒီဥတုပ်ရှိဆိုလို့ရှိရင်သူတွေတကယ်တတ်တာကမဟာဘိုးတော်တတ်တာပြောကြပါတော့။ဘယ်တကယ်သူလည်းပဲတော်တော်ကိုမှန်တယ်ဆိုပြီးတော့သူလည်းပဲကံတရားပဲပြောကြတော့အဲ့တော့ဒါပါလဲလို့ပြီးတယ်။ဘာဖို့တွေ့ရတဲ့အခါတရားနဲ့ကပ်ပါဘူးတထောင်နဲ့ကပ်ပါဘူး။အဲ့လိုဖြစ်တော့ဒီတွေ့ရတဲ့အချက်တွေပေါ်မှာပြီးပြီးတော့ပေါ့လေ။သူ့မှာဒီလိုကတောင်းဝင်လိုက်။ဒါလေးကတိုင်းခွက်ကလေးပေါ့နော်သူတွေ့ရတဲ့အချက်ရတယ်လို့ဆိုတာ။တောင်းဝင်သွားပြီလို့ဆိုလို့ရှိရင်သူတို့ပြီးတော့မှာလို့ပြောတော့မှာပေါ့နော်။သူဟောလိုက်တာဟာတဲကြီးကိုမတွေ့တမ်းတော့နေတာရှိပါ့။သူစိတ်ထဲကတော့သူ့အုံနောက်ကကိုအလို့လျောက်တိလာတာပေါ့ဗျာ။အဲအဲ့လိုမျိုးလို့ပြောရလို့ခင်ဗျာ။တကယ်တော့ဗီရင်ခေါ်ကြတယ်ဆိုတာဗီရင်ဟာစိတ်တော်ဆန်တယ်ပေါ့စိတ်ဆန်တယ်ဆိုတာခုနကဇန်ကိုယ်တိုင်ကလည်းပဲစိတ်ပဲပေါ့ကွာ။ခုနကဒီအပိညာတွေပါတယ်ပေါ့တယ်ဆိုတာလည်းပဲစိတ်လို့ပဲပြောရမှာပေါ့နော်။ဘယ်သူတို့တောင်ပြုံးမှာဆန်ရက်တစ်ခုတည်ထားတယ်သူတို့တကားပြန်အဲ့ခံတဲ့ကိုကျွတ်တော့တော့အပြင်ထဲသွားအဲ့ခံတဲ့အိမ်ထဲမှာနေနေတယ်ဆက်တက်တာတက်ထဲမှာနေတယ်အဲ့ဒီဖောက်နေပြီတကယ်ပြောရတော့သူဆက်လေရပါတော့ကျွတ်တော့ပြန်တကူလိုပဲဂျုံပဲကြားတယ်ပေါ့ဗျာသူကအကုန်တန်နေကြားတယ်ခဲ့တခုတိုင်းရဲ့အလုံးလုံးနေတဲ့ဒါပါတာဒါပါတာဒါပါတာဆိုအဲ့ဒါလေးတခုတွေ့ဖဲသွားလို့ဆိုလို့ကျင်အေးဒါပါလုံးလိုက်ဦးအဲ့ဒီကနေကျွတ်တို့တဲ့စကားပြောရရင်တော့အဲ့တော့သူတို့ကတော့ဒါပြင်ပြပေါက်နေတာဟုတ်လို့ဒီလိုသိရတာပေါ့ကတော့ဆိုတော့ပြင်းဆိုတာတကယ်ပေါက်တာလို့ပြောမှာပေါ့ကအဲ့တော့ဒါဘာလို့လို့ပြင်းပေါက်တာဆိုတော့ဇာဝင်လို့ပေါ့ကဘာလို့လို့ဇာဝင်တာဆိုဒီအလုပ်ထဲမှာသူစိတ်အပြည့်ထဲလိုက်လို့ပေါ့နော်ခုနပြင်းကြရည်လည်းပဲသူတို့စိတ်အပြည့်ထဲလိုက်တဲ့အခါကျတော့စိတ်ပြည့်တာပေါ့နော်တချို့သေးစရာတွေရှိတယ်ဒီလက်ထက်ကလေးပဲတန်းတယ်လို့လေဒီလိုလေးလက်ထက်ကလေးတန်းပြီလက်ထက်ဆိုတာတိုးတော့တိုးမှာပေါ့နော်တွေးရတော့တိုးတော့ပေါ့တိုးမှာကျွတ်လို့ဆိုဘာပြီးမှာလဲပေါ့နော်တကောက်ကိုတန်းတာတော့ပါပဲတိုးတာရှိတာပဲပေါ့ဒါဘယ်လောက်ကျန်းပြီးခုန်တာဘယ်လောက်နှုတ်ပြီးခုန်တာတို့ဆိုတာဘာမှမသိဘူးလို့ပြောကြတော့နော်ဟောဒီလက်ထက်ကလေးတန်းလိုက်တာနဲ့ပဲမဲသူဆိုရင်တော့တော်တော်ကြီးကိုသိရပြောဆေးအလုံးတစ်ထောင်လောက်ထိုးရမယ်လို့ပြောတဲ့ယောဂတခုပေါ့လူပုံကြပြီးသွားတယ်ဟာလို့ပါတော့အဲ့တော့အဲ့ဒီဆရာကြီးကသွားတယ်လူလက်ထက်ကလေးတန်းပြီးတော့ကွာမင်းဟာသိပ္ပဏပတ်ဆိုင်ကြောက်ပါလေ
เอลเวซ่าจောက်ပါတယ်လို့ပြောတဲ့ဈေးဘက်ကတဝက်လောက်ရှိတာတဲ့ကြောက်တာဆရာပြောက်တာအပြောက်သေးဘူးပေါ့ကြောက်သွားတော့လည်းမပြောက်သေးဘူးလို့ပြောတယ်အဲ့ကြံသေးတယ်နောက်ပါတော့ပတ်သားတကယ်လို့ကိုငွေလေးကိုအများကြီးကုန်ပဲဟာဘူးသူ့လုံးလိုက်တာဘာမှမကုန်ဟုတ်ကောပြောရဲဟိုကနေမေးပါဆိုရဲဗီဒီယိုဒီလိုစသုပ်ပြီးလုံးလိုက်တယ်ဆိုရဲဟိုလိုပေါ့ဗျာတော့အကျုံးစရာဟုတ်တော့လားဒါသူပါလို့အဲ့ဒီလည်းနေစရာလဲသူလည်းဘင်းမြင်ဝင်းနေလို့ပဲတော့ဘင်းမြင်ပေါက်လို့ပဲပြောပါမယ်ဘယ်သူများတယ်လူရဲ့ကိုရေးကိုတာကြီးဗျာဘယ်လုံးဝမှာတော့မသိပဲနဲ့တော့ဟုတ်ကောဒါဒီလိုလုံးရင်ကောင်းမလားမသိဘူးလို့ဆိုတာနဲ့တော့ဥပ္ပိုလ်မတိုင်းရဲ့လောက်တော့တကယ်ဖြစ်မှာကိုမသိရပါဗျာလာတော့မှာငါစမ်းကြည့်တော့ပါဦးမယ်ဆိုဒီလိုမျက်နှာလေးစမ်းကြည့်တော့ဒါမပြောမဆိုရနဲ့ကဘာဖြစ်နေတာငါဘယ်လိုလုပ်လိုက်မယ်တော့လို့ဆိုတာမျိုးစမ်းလာပြီးပြောရမှာတော့သူကတေးချာအောင်သိနေလို့အဲ့လိုမျိုးများတော့မပြောတော့ပဲနဲ့ဒီလိုစမ်းကြည့်နေတဲ့ဆက်ဆိုဒီလိုလုပ်တာကတခါတဲ့ကောင်းပါလေဆိုတော့ဒါသူပေါက်နေလို့ရတော့ဘယ်သူသိလို့လဲဆရာဝန်တော်သိဘူးလို့ပြောရမှာပေါ့နော်ခွဲပါမယ်သိပါမယ်လို့ပြောမှာလားအဲ့လိုတော့ဘုရားမှာလို့ပေါက်ကြတာပေါ့ကိုယ်ပညာရဲ့နဲ့ကိုစိတ်တာဝေဒနာပြောလို့ဒီအပေါက်ကြတာပေါ့အဲ့လိုမျိုးလို့ပေါက်အောင်ဆိုတာသင်ချက်ကြီးချက်ရှိရပါဗျာကြက်ရောက်တော့တော့စိတ်ကိုင်းနေဆိုရည်ရည်ချက်ရှိတော့ဟောသေးနဲ့ဆက်လဲတော့ပေါက်ပါလေနော်အခုနလက်လေးဆရာကြီးလို့ဆိုသလိုနှိမ့်တာသူကအကုန်လုံးကိုအတွေ့အကြုံရဲ့ရှိနေနော်သူလည်းပေါက်တာလို့ပြောပါပေါ့နော်ဟုတ်ကုနာသေးကြရလက်ကလေးတလူလေးစမ်းကြည့်တော့သူများတွေကခက်လာပါကြီးရဲ့လို့ပြောရအောင်ဒါဘယ်နည်းရဲ့လောက်လိုက်ကြောက်ပါလဲသူတို့ဖြစ်သွားတာတော့အဲဒီတော့သူတို့ကတော့ပေါက်သွားတာဟာကျက်ပြီးကျက်ပေါ်မှာစိတ်မချတော့ဘူးဘာမှရက်ပြီးကျက်လည်းမရှိပဲနဲ့ဟုတ်လို့လားဘာမှရက်ပြီးကျက်လည်းမရှိပဲနဲ့စိတ်ကူးတဲ့ရာချောက်လို့လိုက်ဖြစ်သွားတာဟုတ်တော့တကယ်ပြန်မှရက်ပြီးကျက်ပေါ်မှာပရိသရာတွေအထက်အထက်လုံရင်းလုံရင်းလုံရင်းနဲ့မှာအဲ့ဒါနဲ့ဆက်လျင်းတဲ့ဟာတွေကိုအကုန်ပြီးသွားတယ်ပြီးပေါက်လာအဲ့လိုကျွတ်တို့ဒီအရိယသစ္စာတွေဟာတကယ်ကျွတ်တို့ရဲ့ဒီမယောသားမှုကိုပဲဖြစ်ဖြစ်ယောသားမှုကိုပဲဖြစ်ဖြစ်ဒီနေ့သာလုံနေတာကိုယ်တော်တစ်လုံးကလေးကြီးအောင်အဲ့ဒီကိုယ်တော်တစ်လုံးကလေးကိုဒီကအထက်ထက်ဆန်းပြောင်းအထက်ထက်ကျွတ်တော့လည်းလေးလာတော့ဒီကုဏ္ဏနှလုံးလေးကိုအထက်ထက်ဆန်းစီအထက်ထက်လေးလာလိုက်တဲ့အခါကျတော့အော်ဒီကုဏ္ဏနှလုံးပေါ်နေတော့ဒီသမာဓိစံနေဝင်မှာပေါ့နော်ထက်ထက်လေးလာတာကိုကသူသိဝင်တာသူရဲ့သေးသေးတော်တော်အတိလေးကြီးဒီသူများတဲ့တွေကမသိနိုင်ပေမဲ့လို့လည်းပဲသူကတော့သိတော့အဲ့လိုသိနေပြီးရဲ့နောက်ပိုင်းကျတော့ဒါအဖေညင်သူပေါ့အဲ့လိုမျိုးလို့အဖေညင်ပေါ့တာမျိုးဖြစ်ပြီးလို့ဒီအမြင်မှန်လို့ဆိုတော့တာမာရိတိတိရောက်တဲ့ဘူးမှယူသားတယ်လို့တော့ပြောအောင်ပါတော့အဲ့ဒီကဖြစ်တယ်ပေါ့ဗျာတာမာရောယူသားတယ်ပဲပေါ့နော်တရားထဲကယူသားနေတာမျိုးကကြော်တယ်တကယ်အစ်စ်မှမြတ်စွာဘုရားပြောတဲ့ယူသားနေကြတော့အမြင်မှားပါတဲ့ယူသားနေပေါ့နော်ကလေးရဲ့မှန်နေတဲ့အနေအထားမျိုးလေးလောက်ပေါ့ပဲပေါ့နော်အဲမမှန်တာဒီရောက်ပြီးတော့ပဲကြမှာမှန်တာဒီကိုဟိုပြန်တဲ့ပြီးတဲ့ယူသားနေပေါ့နော်အဲ့ဒီကလေးရဖြစ်ပေးပြင်းပြင်းကြီးကမဲ့နေတာတော့လာလာပါကိုဝပတ်တဲ့သူပြောပါမှာတော့အဲ့လိုမျိုးလို့ဖြစ်ပါရဲ့တဲ့ဒီနေ့ကျိုးတို့သာတာတော့တပါပြင်းပြင်းကြီးကမဲ့ဆိုတော့ဝင်နေတာကတိတ်မြင့်တာလေသူပြောတော့တိတ်မြင့်တာလေပြောတာဘယ်တော့ဒီနေ့နာတော့ဖြစ်ရင်တော့သက်တော်ဘုရားအဆိုးဆုံးလို့သတ်မှတ်ခံရတဲ့မိစ္ဆာတိတိတရားတစ်ခုရှိတယ်ပေါ့နော်အဲ့ဒါပါမိစ္ဆာတိတို့ဆိုနိယတာမိစ္ဆာတိတိပေါ့အတိရမိစ္ဆာတိတိဆိုတာမိစ္ဆာတိတိအဖြစ်ကမပြတ်ပြတ်တဲ့မိစ္ဆာတိတိပေါ့နော်ညဲခိုင်းတဲ့မိစ္ဆာတိတိပေါ့အဲ့ဒီဒီဖြစ်ရောက်နေတာခုနကဗေဒိကမဲ့ကိုပွားတယ်ဆိုတာနော်အကျိုးမများယုံနဲ့မကဘဲနဲ့အများကြီးကိုအကျိုးနှဲသွားနေတာပေါ့နော်ဒုက္ခကိုများနေနေတာပေါ့ဗျာနော်ကျိုးပြည့်စည်နေတာပေါ့အဲ့တော့ဒီရမိစ္ဆာတိတိဒီဖြစ်တောင်းမှာဟောဒီဗေဒိကမဲ့ပွားတာရောက်နေနိုင်ပါတယ်လို့ဖြစ်တော့တော်တော်နိုင်ပါတော့ကျောင်းတဲ့ကြီးကိုလန့်သွားတာပေါ့နော်ဒီအရိယကဘက်ကနေပြီးတော့မဂ္ဂင်အရှင်းပါးရှိပါလေရဲ့နဲ့အရိယကမဲ့တရားနေပြီးတော့သီလမဲ့ရေမို့ဖြုတ်ပြီးတာကဒ
ิริงก็ไม่กลัวได้เลยบาเจ็บที่เจ้ามาบาเวเนี่ยกลัวได้ยัดที่เจ้ามาบาเวเนี่ยยัดที่เจ้ามาบายัดที่เจ้ามาบาเวเนี่ยยัดไม่รู้เนี่ยรู้อย่างไรที่ยัดที่เจ้าบาเวเนี่ยยัดที่เจ้าแล้วมาบาเวเนี่ยรู้ดีรู้สุดเลยขนาดนั้นเดี๋ยวมายัดบีบีอามาแล้วมันที่เวเนี่ยยีราตัวเรียกทุกข์ทายที่ว่าถ้าจะมันนี่ดำไม่ทายที่ที่ยาวดาบลูกย่อมาแล้วเนาะเอ้ยลูกที่เด็ดเลยฮอลลี่ยังที่จะเลี้ยชี้ชี้ไปเลยเนี่ยเจ้าเด็ดตรงนั้นเนาะที่อันนี้จะไม่ได้หรอกเนี่ยมันเล็กลูกลูกชิบุลูกที่ลูกย่อมาแล้วเนาะที่อันนี้จะไม่กูเนี่ยมันเล็กลูกลูกมาชิดาเดียวเลยมาเก่าเลยเนี่ยที่ยูดามูลูสุดเลยเป็นมาอย่างนี้จะบอกอันนี้จะไม่ใช่ที่จะเด็ดยูดามูลูสุดเลยยังที่จะไอ้นี่ยัดดีเจ็บเลยตีโวยังไอ้นี่ยัดดีเจ็บเลยตุยโวยังไอ้นี่ยัดดีเจ็บหามรู้ว่าด้วยอันนี้เนี่ยสู้ไอ้ยาชิดเลยสุดาตัวท่านไอ้โวยังครับตัวเราดูเลยดีกว่ามาจากเนาะเจ้าอย่างไอ้ตะเกียบเนี่ยดาวโอ้ทุกวันเนี่ยเป็นมาอันนี้เนี่ยสู้ยาหรือตัวท่านเนี่ยยิ้มมาเลยที่จะตัวเราประตูนี่ยิ้มมาจุดนี้น่าตั้งเสียงโอ้ดูเลยดูสุดาดูได้ตัวท่านเนาะไอ้ยังไงเนี่ยน่าติดตามเนาะโอ้เนาะเนี่ยน่ะมันจะเรียนรู้เรียนรู้อะไรชิวรู้ย้อนมาว่าจ้าเนาะแล้วรู้เนี่ยน่ะติดอะไรมั้งตัวกูว่าเลี้ยวไปเดินมาอินเดียเลี้ยววัวถ้าละตุรกีเลี้ยววัวถ้าละตัวจ้าไปกับเนี่ยน่ะจีรังนะทีเนี่ยน่ะมาตะกี้ดีไปดูเช่นนี้กันไม่กล้าพูดเลยจ้าไอ้เราไอ้ไปดูโอ้ชัดสุดเลยชัดสุดเราเนี่ยน่ะติดอะไรจ้าအတူအမြင်ရေမိုးချိုးလဲမျက်နှာတော့အဓိကကိုပဲသုတ်တယ်လို့ပြောရမှာပေါ့နော်အဲ့တော့အဲ့လိုမျိုးလို့ကိုယ်သန့်တင်မှုကိုလိုတယ်လို့ဆိုတာသိတယ်သိတယ်ဆိုတိုင်းဟာမျက်နှာတက်တယ်လို့မျက်နှာတက်တာလည်းတော့မကောင်းတော့ဒါအခုကဲမှာဆိုလို့ရှိရင်လိမ့်နာကြီးချေတာကြီးဒါလည်းလုံးကြတာနော်လိမ့်နာချေတာဆိုတာလိမ့်နေဆိုတာတော့သနခါရပါလေလိမ့်လို့အမျိုးမျိုးဒီနေ့ရုံးမွေးတွေဖဲရတာနှခမ်းမွေးတွေနှခမ်းဟိုရဲနှခမ်းတွေဘာလို့ချိုးရတာလို့ဆိုရတာချဲပါတာပေါ့နော်ဒါလေးကပြောလို့သိတော့စိတ်ဆန်းတော့လို့လိုက်တာဆိုသူ့ပုံအားအနေလေးဖြစ်တော့လို့လိုက်တာဟောချဲတယ်ဆိုတာစိတ်ပြီးချာကြီးလည်းပဲချဲလိုက်တာဆိုပေါ့နော်တကယ်ကတော့သူ့ပုံလေးတိုင်ပေါ်နေအောင်နော်သူ့နှခမ်းသားဆိုလည်းသူ့နှခမ်းသားလေးတိုင်ပေါ်နေအောင်အဲ့တို့ရဲ့မျက်ခုံးလေးဆိုလဲသူ့မျက်ခုံးလေးကြီးတိုင်ပေါ်နေအောင်ဒါလောက်တာပြောရတော့နော်အဲ့တော့ပြောပဲဆိုရင်အဲ့လိုမျိုးလေးလောက်တာဟာဒါကိုယ်ရဲ့ပြင်ဆင်မှုပဲနော်အဲ့လိုပြင်ဆင်မှုလို့ဆိုလို့သူတို့ဒီခုနပြင်ဆင်ကြပြန်မောက်တဲ့ဒီအဋ္ဌိကပဲအဋ္ဌိကပဲအခြေခံရတဲ့ကြတာလည်းပဲသူ့ငိုနေလေးဖြစ်အောင်လောက်တာပဲကြာနော်သူကြီးလောက်တာလည်းမဟုတ်ဘူးကြာအာနာလိန်နေလို့ဆိုတာသူ့လောက်လိုက်တာအဒီအခုလောက်တာကိုရှိပြီးတော့ငိုနေလေးငါပြောနေလိုက်တယ်။ငါခိုးတယ်လို့ဆိုတာအခုလောက်လိုက်တာ။အဲ့ဒီအခုလောက်တာမဟုတ်ပဲနဲ့ငိုနေလေးပြောင်းခိုးနေတယ်ဒီပြောင်းတာလောက်လိုက်တယ်လို့ဆိုတာ။ဒါပြောမှဆိုတော့ဟိုလိမ့်နဲ့ချက်တာနဲ့ခတ်စ်တယ်လို့ပြောရမှာပေါ့နော်။တကယ်ကိုသူ့ပုံမှန်လေးပြောင်းကိုနေတာလို့ပြောရမှာနော်။ပုံမှန်လေးပြောင်းနေတာလို့ဆိုတော့ဒီနေရာဘာခက်ရမှာတကယ်တော့မခိုးရနေပြီးခိုးတာလို့တာမှာခက်မယ်တော့မလိန်ရနေပြီးတော့လိန်တာလို့တာမှာခက်မယ်ပြောကြတယ်ပေါ့တော့ဘာလို့လိန်ရတယ်လို့ဆိုတာဟိုချက်ဖို့လိန်ပြောင်းပြောတယ်ဆိုတာမျိုးတို့တို့လောက်ရတာဖြစ်တဲ့အတွက်တော်တော်တာညံညံနဲ့ထုတ်ရလို့နော်ခုမလိန်မဲနဲ့ပြောတာတို့မခိုးဘဲနဲ့နေတာတို့ဆိုတဲ့ဟာကတကယ်ခက်တယ်ဟုတ်ဘူးပုံမှန်နေလေးပြန်နေတာပဲပေါ့နော်ပုံမှန်နေလေးပြန်နေတာဖြစ်ပါရဲ့နဲ့အဲ့တော့လည်းမထက်တာဖြစ်ပါရဲ့နဲ့တို့တော့မနေကြဘူးလို့ဆိုတာဘာဖြစ်လို့လဲနင်းနင်းမှမူကလေးမတိုင်လို့ပြောပါမလို့ဒီခုနပြောခဲ့တဲ့ပုံမှန်အနေလေးရဲ့အရေးပါတာကိုနင်းနင်းမှကိုအထင်မှတ်လို့ပြောပါမလို့အကျိုးတို့ပြောတော့ဘုရားရှင်ဒီကိုမမြင်ဘူးလားဟုတ်တော့အမှုမြင်ဖို့မြင်ဖို့ဆိုတာမနေ့ကတော့ရမှာပဲကိုယ်တော်တော်ဝင်ရဲ့အပေနဲ့ညီမနဲ့အဲတရားနာလွတ်လဲလို့လာလို့မလို့သူကပြောရတယ်။ဒီတော့လို့အမှုဝါဒလို့ဆိုတာလို့။ဩတို့ဘုရားရဲ့ဝါဒဟာကမ္မဝါဒပဲလို့အဲဒီလောက်ကလေးတွေဖတ်ချင်ပြီးမနေနဲ့
เอ้าที่อ่ะรอดิชะชะรอไม่อ่ะมาเนาะดูพญาเยวาระอ่ะปั้นนี่ดูหน้าได้วาระยีรีสักกะได้วาระตัวนี้ปิแล้วแล้วฉิโมปิแล้วคิดขอได้วาระเอ้าหลีวาระหอกูดูพญาเยวาระอ่ะหมู่ก็ပြောเยวาระအမှုဆိုတာလည်းပဲကိုတခြားသူရဲ့အမှုမဟုတ်ဘူးကိုကိုယ်တိုင်ရဲ့ကိုယ်ရဲ့တုပ်တွေနှလုံးတွေနဲ့ပြုလုပ်မှုအပိုင်းခံရရဲ့အကျိုးတွေအပြစ်တွေဖြစ်ပွားတာတွေတောင်းပြောရဲ့ဝါဒနော်အဲဒီအမှုဝါဒကိုလို့ဒါမျက်စောဘုရားပြောတယ်လို့ဆိုတော့အဲ့လိုပြောတာကလေးလောက်တယ်ပေါ့ပဲ။လုံးဝအမှုတွေဖြစ်နေကိုအကုန်မြောင်းကြည့်ရဲလို့ပေါ့နော်အမှုတွေဒီအကုန်မြောင်းကြည့်ရမယ်လို့ဆိုတော့ဘယ်တော့ကြည့်ရမှာလဲအနည်းဆုံးနာသာနာသာကိုငါကြည့်တယ်ဆိုတော့ဩနာသာကိုကြည့်တာဆိုတဲ့နာသာရဲ့အမှုကိုငါကြည့်နေတာပါပါနာသာကိုငါကြည့်မြတ်လို့တယ်ငါကြည့်မြတ်လို့တာတော့နာသာဆိုတာကြီးမဟုတ်ပါဘူးနာသာဆိုတဲ့လူကကိုယ်နှောင်းနှလုံးနေတာဘသူ့ဘောမှာမကောင်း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 ကိုယ့်ဘောမှာကောင်းအဲ့တော့လိမ့်ပါလေလူပြောအဲ့တော့သူ့ရဲ့လိမ္မာတဲ့အဖြစ်ကိုသာသူ့ချင်းနဲ့တို့ရပါလားလိမ္မာလိမ္မာတဲ့သူ့ရဲ့အဖြစ်ကလည်းညံ့တို့ဟိုရဲမဟုတ်လားသူကလည်းညံ့တို့စရာကောင်းတဲ့အရာပေါ့နော်အဲ့လိုဆိုတော့လိမ္မာရဲ့ဆိုတဲ့အမှုကိုသာချင်းညံ့တို့ပြအဲ့တော့လိမ္မာရဲ့ဆိုတဲ့အမှုများကိုသားဒီမှာမရှိဘူးသူ့စားတဲ့သူ့တယောက်ဖြစ်နေတဲ့ဖြစ်ကိုသားလည်းကိုတကယ်ချင်းညံ့တို့နိုင်မှာမဟုတ်ဘူးလို့ပြောကြတယ်ပေါ့နော်သုံးစားတာသူများပေါ်သုံးစားရတော်တယ်ကိုယ်ပေါ်သုံးစားရဖြစ်တော့ပေါ်သိပြီပေါ့နော်အာဒီကောင်ငါ့ကိုလာပြီးတော့ခါတည်းရှိုးတယ်လို့ဆိုတာမျိုးလို့ခင်ပြီးကြတာဒီသားကိုတွေ့မတွေ့ရပါဘူးလို့ဆိုတာမျိုးဖြစ်ပါတော့အဲ့တော့အကောင်ကိုချင့်တူတာပေါ့ဘူးအမှုကိုချင့်တဲ့ကူတာအဲ့လိုပဲအာကိုလင်းတို့ကိုမိပါတို့ဆိုတဲ့လူတွေကိုကိုကနေပြီးတော့ချင့်တဲ့လို့ရဲဆိုတော့အကောင်မြင်မြင်ပါအကောင်မြင်မြင်လေဆိုတာအမှုမြင်မြင်လေဆိုတော့ဒီကသူ့ပြောတယ်ခင်ဗျာဇေယောင်းခင်ဗျာဇေယောင်းနေဆိုရင်လူတွေကိုရောင်းအောင်ပါဒီလိုလူတွေကိုရောင်းအောင်ဖြစ်တဲ့အတွက်ခင်ဗျာဇေးတိုင်းကလာတဲ့လူတွေကိုခင်ဗျာလူတွေကိုကြည့်ပါဘောကလူတွေကြည့်တာပေါ့ဘူးလို့သူကပြောတာအဖာကြည့်တာတော့လူတွေမကြည့်ပါကြည့်တာတော့ဖြစ်တယ်ဝယ်မဲဝယ်ပါလားမွေဦးလာကြည့်တာပဲပေါ့လားကတော့ဝယ်မားနဲ့မွေမားဆိုတဲ့အမှုကြီးတာပါတို့တို့ငယ်ငယ်ရည်ကြောက်ချဲလို့ပဲလို့ကားရပါကြီးရပါဗျာကြောက်ချဲဟုတ်ကြောက်ချဲဟုတ်နေပေါ့ဆိုတာပေါ်သွားပေါ်သွားတခါတကယ်လို့ကျွတ်သွားလဲကြောက်ချဲလိုက်ခြင်းနဲ့သူဆိုတော့သူလာတဲ့လမ်းပေးမှာကျွတ်တော့မတ်တက်ရတယ်ကျွတ်တော့လိုက်နိုင်အောင်ဖြစ်တယ်ပြန်တော့သူကလည်းကားချိန်ပြီးတော့ကျွတ်တော့ကြည့်တကယ်တော့သူတို့လည်းကျုပ်တို့လူကြီးတာပေါ့ဘုရားတောက်တယ်သွားမဲ့အမှုရှိတဲ့ဟာလားမရှိတဲ့ဟာလားအမှုရှိတာလို့တကယ်သူကလည်းသူတွားလာနေတဲ့သူတွေကိုသင်တာသူတို့ကမအမှုနဲ့တော့ကိုလူတွေလည်းလူကြီးပဲဟုတ်တယ်တော့တောက်တယ်သွားကျင်တဲ့ဟောကျုပ်တို့ကိုကြတာသူတို့ကလည်းပဲကျုပ်တို့ကိုကူညီပြီးတော့ဒါကြီးကားရပြန်တော့အဲ့တော့ဘသူဖြစ်ဖြစ်သူကမှုရှိတာရဲ့အနေထားရှိတဲ့အတိုင်းအမှုကြီးတာပေါ့အမှုကြီးပေမဲ့လည်းတကယ်ကြတော့အမှုကြီးတယ်လို့မထင်ပဲနဲ့အကောင်ကြီးကြီးတယ်လို့ဆိုတာမျိုးကမြင်တာလို့အဲ့လိုအကောင်ကြီးတယ်လို့မြင်တဲ့အခါကျတော့တကယ်လည်းပဲအကောင်နဲ့တန်းတန်းညက်လိုက်ဖြစ်ဖြစ်တတ်တယ်ဥပမာမသစ်တာလေးထဲမှာရှင်ငါးလေးကောင်မွေးထားတယ်ပေါ့နော်ဒီထဲမှာဒီရှင်ငါးကြည့်ပြီလို့ဆိုချင်သူတို့ရေကိုမြင်ပြီးမှသိသားဆိုရမြရေကြီးတာမဟုတ်တဲ့အတွက်ရေကိုယူမတတ်မှန်တဲ့တာကြီးတာမဟုတ်တဲ့အတွက်လည်းဒီမှန်တဲ့တာကိုဖြတ်ပြီးမှန်ကိုဖြတ်ပြီးမှပဲဒီကျွေးသားမြင်ရမှာဖြစ်တယ်သူတို့ကကျွေးသားပဲမြင်တာပဲပြောရတော့ပါတကယ်အမှုကိုဒါလို့ကြည့်ပြီးလို့ဆိုတော့အကောင်ဟာဘယ်လိုမှနေရာမရတော့ဖြစ်ပါဘူးအဲအကောင်ဟာဘယ်လိုမှနေရာမရတော့တာသာဖြစ်အောင်ဖြစ်အမှုကိုကျွတ်ကျင်ရလိမ့်မယ်။အဲကျွတ်တို့ဘုရားရဲ့ဝါဒကအမှုဝါဒကျွတ်တို့ကဘုရားရဲ့တပည့်တစ်ပါးဖြစ်တဲ့အတွက်ကျွတ်တို့လည်းအမှုကြည့်ရမှာအ
มุที่อ่ะมาโซโลอมุเนี่ยตีอ่ะพอเป็นอมุบลาที่ตีไล่เลยโซอกองเปี่ยวอกองเปี่ยวอีเนี่ยตื้อตีอ่ะมาบ่อกองเปี่ยวโซอ่ะอกองกูอ่ะไม่ชื่อโหลล่ะโหลไปเนี่ยขึ้นมาบ่ดูป่ะล่ะเนาะชื่อไปโหลเลยแหละอกองยุทธ์โหอ่ะกยุกูไม่ท้าคุณน่ะตีหน้านี้ยีได้กูนี่ကြေးရေးရှိတာပေါ့သူတို့ကရေးရှိတာမှမဟုတ်တာဆိုတော့တဲ့ရေးတော့မှသူတို့ကပြုပမင်းပြီးမှမဟုတ်တော့သင်္ကားလည်းပြုမှမဟုတ်ဘူးသူတို့ကအမှုကြည့်တာဆိုတော့အကောင်းဆုံးကိုကြည့်မှမဟုတ်တော့လို့ပြောကြတယ်ပေါ့အဲ့လိုမျိုးရှိကိုပဲဒီအကောင်းအလုံးဝအဘရဏနေရာရောက်သွားတဲ့ဖြစ်ပြီးသူတို့အမှုကြားတယ်ခဲ့တာအဲ့အဲ့လိုမျိုးလို့အမှုကိုမြင်မှဟောသူတို့ဗုဒ္ဓဝါဒဒါပြီးဆုံးတဲ့သူဖြစ်လိမ့်မယ်တကယ်လို့လည်းသူတို့ကအကောင်ကြီးကဒူးလို့တန်လာနေဖြစ်နေတယ်။ဒီအကောင်နဲ့ဆက်လျင်းလို့ပဲသူတို့ဝမ်းသာရတာလို့ဝမ်းနေရတာလို့ဆိုရင်တုံ့ပြန်တာဖြစ်မှာတော့။အဲအမှုနဲ့ဆက်ပြီးတော့လားသူတို့ကအမြင်နေတန်သွားပြီလို့ဆိုကြည့်ရင်ဘယ်လိုမှကဝမ်းလေဝါသာဆိုတာအထူးကြီးပြဖြစ်တော့မပြောအောင်ပါတော့။ဒါကြောင့်သူကဒီအမှုကတော့ဘယ်လိုမှဖြောက်ကြည့်လို့မရတဲ့ကောင်နဲ့အရာကျိုးတို့ဘုရားဆိုလို့ရှိရင်လုံးဝအမှုမြင်ကိုအပြီးပြင်းမြင်သွားတယ်ကျိုးတို့လောကရောအမှုမမြင်ဘူးလားလို့ပြောကျိုးတို့လူတွေတိုးတက်တာကိုယ်ကအမှုကြောင့်ပဲတိုးတက်တာပါကျိုးတို့လူတွေဒီနေ့ဘယ်သတ္တဝါဘယ်ဒိဋ္ဌာနဲ့မှမတူအောင်တိုးတက်ခဲ့ပေါ့လူကကိုယ်ကခံစင်းလိုက်တာတွေအများကြီးဖြစ်ဟိုတစ်ပေနေသူကသူပေါက်တယ်ဆိုတာကိုယ်ခံစင်းထားတာပေါ့အဲ့ဒီပြည့်ပြည့်နေသူမသူပေါက်တာတော့မှအနှစ်နဲ့နဲ့ထဲတဲ့အပြည့်သူအနှစ်တွေအများကြီးထဲဖို့အစ်တွေညာနာပါတဲ့အပြည့်သူအစ်တွေနဲ့ပဲပါဖို့ဒါခံစင်းကြတာတော့လူကနေပြီးတော့နောက်ဆုံးပြည့်ကြီးကဲဆက်တို့လိုဒီဇပွဲတို့လိုနိုင်ရို့လိုအခုဘုရားဖြစ်ထားတာတော့ဇပွဲလေးသူကသူပြီးလာတယ်လို့လည်းရှိဘူးတကယ်ဇပွဲကြီးအောင်တရားတွေကိုဥပါရကိုလည်းနဲ့ကြိယာနဲ့စားဟပြီးသားလားယူထားတာပဲတော့အာနာယီဒီလိုရဘိုးဘွားကြလာတယ်လို့လည်းမရှိဘူး။အဲနာယီကြောင်းတဲ့လူတွေကလောက်ကြာ။အဲတော့လူတွေကတော့ကိုယ်အလုံးတဲ့ပဲကိုယ်အလုံးနဲ့ကြိုက်မဲ့ဟာဖြစ်ရင်အတိမိကြ၊လုံဆောင်နေကြ။အဲဘယ်သတ္တဝါဘယ်သိက္ခာမှလုံဆောင်နိုင်အောင်ရှိနေဘူး။အဲဒီလောက်ကြီးလူကတော့တိုးတက်သွားတယ်။တကယ်ဖြစ်ခြင်းလို့ပြောရတော့လူကတော့တိုးတက်သွားတယ်။အဲဒီလိုတိုးတက်တာဘာဖြစ်လို့လဲလို့ဒါလူဟာအမှုတိတ္တူဟုတ်တယ်အမှုတိတ္တူဟုတ်ပြီမဲ့လို့ခုနပြောလို့ပဲအကောင်နဲ့အမှုကိုပြုတော့မခွဲနိုင်ဘူးအကောင်နဲ့အမှုကရှက်နေတာဆိုတော့ဒီအမှုတိတ္တူတိုးတက်ပြီမဲ့အကောင်ပြီးနဲ့အမှုတိကတခုတည်းလို့ထင်တဲ့အခါကျတော့လည်းပဲဟောသောကပရိဒေဝအတိုင်းဆိုင်ရာတော့ကျန်တဲ့ဒိဋ္ဌာန်တွေရဲ့ရောမဲ့ပုံရှိဘူးကြတဲ့ဒိဋ္ဌာန်တွေပူပါရတယ်လက်မှာကြတဲ့ဒိဋ္ဌာန်တွေဝန်နေရတယ်လက်ဝန်နေပါပဲအဲ့တော့အဲ့လိုမျိုးလိုဝန်နေတာကိုပူပါလာလို့လောက်တာရယ်အခုတို့ဥသောကလည်းသူ့ဘာသာသူအေးသေးသေးစီတော့ပူပါတယ်လုံးလုံးပါတယ်သူတို့ပူပန်သွားပြီကြောင်းရွံ့သွားပြီပဲမောသွားပြီလို့ဆိုကြဥသောကလည်းပဲပြောစရာကျမ်းနေလို့ဆိုရဲခုံးကုန်ပြီဟိုအနေတရားတက်ကူးတာတွေပါတွေကမလုပ်ဘူးလို့မပြောနိုင်တော့အဲအဲ့လိုလုံးကြတာအောင်မှမီးပြီးတော့လူကလူဖြစ်တဲ့ချောချောသွားတယ်လူဖြစ်တဲ့ချောချောသွားပြီဆိုတာတိတတ်ပါတယ်အကြီးချင်းကိုတိတတ်ပါတယ်လို့ဆိုတဲ့သူတွေကလည်းပဲဘုန်းတော်တရားတခါတဲ့ကျမ်းပြေကုန်ပြီကျမ်းတော်တော့အဲ့လိုယူကုန်ပြီပြောရယူတော့ပါဖြစ်လေသူများလိန်လို့လိန်ကိုယ်တို့ကိုအဲလိုမျိုးကြီးကိုဖြစ်ကုန်တော့အဲလိုမျိုးကြီးဖြစ်တဲ့အခါကျတော့အကြီးချင်းသိပါတယ်လို့ဆိုတဲ့သူကအကြီးချင်းသိတာကြောင့်တောင်းလဲသူကပြန်ပို့ပြီးတော့ပြန်ကြည့်ရတယ်လို့ဖြစ်တယ်ပြောကြတယ်တကယ်အကြီးချင်းသိတာတိုးတက်ရဖို့ပဲအဲဒါပေမဲ့လို့အကြီးချင်းသိတဲ့ဆရာနေပြီးတော့ဘုရားပြောသလိုအကောင်းကောင်းနေလည်းလည်းတွဲပြီးသိတာဆိုတော့တွဲပြီးတဲ့အခါကျတော့တချို့ကလည်းတော့ခဲရမကန့်ဘူးပြန်ပေါ့ကိန်းအပူကြီးအကောင်ကောင်ဆိုတဲ့ကိန်းအပူကြီးကပါနေပေါ်လာအဲ့လိုပါနေတဲ့အခါကျတော့မကြိုက်ဘူးသူတို့ဆိုတော့ဦးတော်ပြက်တာအဲဦးတော်ပြက်တဲ့အခါကျတော့လည်း
พุทโธเป็ดได้ดูเยอะแต่เล่ได้พยายามน่ะแล้วกูชอบลงดอกชอบลงดอกอยู่ว่าอโหริอตาริอติริဖြစ်ก่อไอ้โอ้อนาอติริโอ้ญาติพญาสุรุจิตู่อลองเนี่ยบ่ว่าดาวโตรอดูเห็นมีดาตู่เสร็จตกเฮ้ยโลกอย่าดีใจนี่ก็บ่ถูกดีหว่าဒါတော့ယုတ်တို့ဘုရားတော်သိတဲ့သားမှာမကပဲမြင်နေခြင်းပဲကြာလူတွေတော်များများဟာဒါဝုတို့ကြာကြပါပဲဟိုယုတ်တို့ဟိုဖီလိုဆိုဖီကိုင်းခါဝေလို့ပါလို့ဆိုရဲဥထားလဲဆိုပေါ့အဲ့ဒီနေတော့ယုတ်တို့လည်းဖီလိုဆိုဖီသရာကိုလည်းဘာမှမသိကြတဲ့သူဆိုတော့ငယ်ငယ်တော့ကတာဝဟောင်းတိုင်းကြီးတို့သွားပြီတွေ့တယ်ကဖီလိုဆိုဖီကိုင်းခါပဲမဲကိုင်းခါလို့တော့ရမှာပေါ့သူတို့အဲ့ဒါကိုဖတ်တယ်အဖတ်တဲ့အခါကျတော့ဟိုသဒ္ဒနာသမိုင်းကိုသူပြပြီးတော့ရေးတော့တာဟိုကာယခဝေလို့ဆိုတဲ့အတိုင်းတူတူသိသိလေးပေါ့နော်တူတူလေးပေါ့။ဘာလဲဟိုပရမသုသဒ္ဒနာရဲ့အစတော့ကသီရဂရိတ္တလို့ဆိုတယ်။သီရဂရိတ္တလို့ဆိုဘာလို့ဆိုတော့ तू ကလူကြီးအရှင်းစရိုက်ကိုသူကြားတယ်။လူကြီးအရှင်းစရိုက်ဆိုတာဘယ်လိုပြောဆိုတာဘယ်လိုမြင်ထိုင်တာဟာကောင်းတယ်ဟာလေမှန်တယ်ဟာလေပေါ့ရပေါ့တရားမှန်တယ်ဆိုရင်ကောင်းတယ်ဆိုရင်သူကလမ်းမှန်ကိုရမှာဒါလူလောကကြီးမှာသိချင်တာပဲလို့ဆိုတာသူလည်းမြင်တာပေါ့လားအဲ့ဒါဆိုတော့အဲလူတွေကိုဘယ်အကျင့်ကြိုက်ဟာမှန်တယ်ဘယ်လိုအကျင့်ကြံကြိုက်ဆရာပါတယ်လို့ဆိုတာပြောနိုင်ဖို့အတွက်ဆိုရင်လူဟာတစ်ခွက်ကြီးမှာဖြစ်တယ်အဲ့ဒါလူတို့တစ်ခွက်ကြီးတယ်လေသာဖွဲ့ကြည့်တဲ့အခါကျတော့လူကလည်းပဲရေကစစ်စစ်နားရတဲ့တော့ကောပါအတိအကျဆိုလာပဲလူလည်းပါအဲတော့လူကရေတတ်တော့ပါအဲရေတတ်တော့လို့ဆိုတဲ့အခါကျတော့ဓာတ်သူတတ်ပြီးလိုက်တာလူကရေတတ်တော့လို့ဆိုတော့အဲရေတတ်တော့အဖြစ်နဲ့သိတဲ့အသိရနေပြီးတော့တိတ်မထုံးသေးခင်ပဲသူလည်းသိသွားမှာပေါ့နော်သူ့ရဲ့တပည့်လုပ်တဲ့လူကြတော့အဲ့ဒီပညာရဲ့ကိုဆက်လက်ပြီးတိုးတက်လုပ်လိုက်တဲ့အခါကျတော့ตัวยีเรมกะเว้นเนี่ยดูแล้วอ่ะลีๆแล้วตุ่ยเลยป่ะเนาะทีเนี่ยเราจะได้แต่เจอแล้วมีลีๆแล้วตุ่ยเลยมีลีๆแล้วตุ่ยเลยป่ะมีลีๆนี้ป่ะเนาะมีลีๆนี้ตุ่ยได้แต่เจอแล้วลูอ่ะมีลีๆนี้ตัดออกอ่ะมีลีๆนี้ตัดออกขึ้นได้ด้วยมีลีๆนี้เนี่ยตะบอนี้ยุดได้อบิวหมู่ပြောสู่นิทาตัวตั้งเลยตัวลงออกมาป่ะจ้ะပြောရရင်တော့အဲ့ဒီခုနကိုချင်းစီရိုက်ကြီးဖြစ်တော့သူတို့တဏ္ဍာရောက်ခဲ့တော့ဆိုမြေလီမီကနေပြီးတော့လူပြန်ဖြစ်အောင်သူလည်းပဲသိစက်တတ်တဲ့ပုံကြီးပေါ့နော်အဲ့တော့သူတို့ကတော့လူကလူအဖြစ်ထဲမှာမကောင်းနေတာတော့ရှိတယ်လို့ဆိုတော့နေချင်းမြင်သွားတဲ့ပုံပဲပေါ့နော်တယောက်ကိုတယောက်ကိုကြဆိုးကြလေးကြကောက်ကြစက်ကြဖြတ်ကြပေါ့နော်အဲ့အဲ့လိုမျိုးလို့ဆိုတော့လူချင်းစီရိုက်ကြီးရတော့လူတက်သာမကိပါဘူးလို့ဆိုတော့ပြန်ချင်းနေညီညာရဲ့ပုံစံအဲ့ဒါကြောင့်တို့ဆိုရင်ဘယ်လိုရှားရမလဲဘယ်လိုပြင်တာမှန်ဘယ်လိုပြုမှုပြောဆိုတာမှားတယ်အဲ့ဒါမျိုးကိုတို့သိနေလို့ဒီတက္ကနာကိုရှားရင်ရှားရတယ်ပြီးတော့နောက်ဆုံးပြီးတော့ဒီနေ့ဖြစ်ရောက်တာပြောနော်ခုနကဒီတို့ဘုရားနဲ့ဖြစ်တယ်လောက်ကြတော့အဲ့ဒီပညာရှင်တွေရဲ့လက်တာပုဂ္ဂလိတူလို့ပေါ့နော်သုကရင်းကြီးတို့ကနေပြီးတော့သူ့ရဲ့တပည့်ဖြစ်တဲ့ဒီပလင်တိုးတို့အရိစ္စတော်တဲ့လို့ဆိုရခါကြတော့ဘုသူတို့ပါပြည့်တော့သူတို့အာယုဘရောက်ပါကြ။ဘာလို့အာယုဘရောက်သွားတယ်လို့ပြရတော့ဒီကာယခဝေဖတ်တာနဲ့ကျွတ်တယ်လည်းပြရတယ်ပေါ့ပေါ့နော်။ဘာပြောလို့လဲတော့သူကအရိစ္စတော်တဲ့လို့ဒီပလင်တိုးလို့ဆိုရဒီသဘောကအမှန်မဟုတ်ဘူးလေ။ဒီသဘောရဲ့နောက်ွယ်မှာအမှန်ရှိတယ်။ဒီလိုမျိုးပြောရတာအမှန်ကိုလူတွေကမမြင်နိုင်တာ။အဲ့ဒီအမှန်ကဘာလို့ဆိုတော့ပုံစံသူတို့ဆိုတော့သဘောရဲ့ပုံစံဟုတ်လား။ဟုတ်တော့ဟုတ်တယ်။တကယ်တော့ပုံစံရှိပြီးမှသဘောရဲ့ရှိရတာလား။ဥပမာဥပ္ပုဟကသဘောစက်မယ်ဆိုတော့ကဥပ္ပုဟကောင်းထဲမှာဘယ်လိုစက်မယ်ပုံစံကတော့ရှိရမှာပေါ့လား။အဲ့ဒါရှိပြီးမြင်ပြီးမှဒီခြေတော်မျိုးအဲဒီတန်းမျိုးဒီခြေမျိုးဥပ္ပိုလ်ကဆင်းဖောက်ပြီးခလာတက်ပြီးတွယ်လို့မှာပေါ့လားဒီပုံမှမမြင်ထားရင်တော့အဒီအထဲပြော့လို့လို့ပြောအဲပုံကအဒီဖြစ်တာ
ท้ๆน้อมมาผิดอ่ะตะปูก็ไม่ชื่อเตียบ่เนาะอแท้ไม่ชื่อเตียบ่เนาะแต่ตรุไอ้ลูกမျိုးนี่ยောက်ลาไปแล้วก็ไอ้ดีแบบเนี้ยดีเนี่ยอายุเนี่ยบาตาละแท้รู้เลยยောက်ได้อ่ะผิดที่อายุก็ยောက်ตาเลยอ่ะเออหุบไปลูกตั้วไล่ก็တော့ไอ้ดีๆเนี่ยยောက်จ๋าแล้วป่ะบาตรุยောက်ตาแล้วมั้ยเสียใจจ๋ายောက်ตาเสียมันอ่ะไปหาเลยเสียมันอ่ะไปหาเลยอ่ะบาตรุเสียมันดูกินน่ะแล้วสรดูเนี่ยดูเนี่ยดูเนี่ยป้องอ่ะตีนอ่ะทักทายอะไรกับอ่ะเจ๊มันมาหุดาเนี่ยแท้ทําไปสรเปียงเนี่ยเปียงเลยไม่กินได้ใช่มั้ยเลยในญาติอาจารย์ในญาติสรยิงชั้นดีกันดูแล้วก็ยิงชั้นพวกด้วยเจ๊มันเจ๊มันรู้ยินรู้อติญญ์ชาอติญญ์ชาไปมันรู้เลยเว้ยเจ๊มันดีတော့ไม่อยากแท้เนี่ยคุณน่ะอติญญ์อ่ะอัยบะเลยสรโล่งอ่ะเนี่ยเอาเนี่ยเนี่ยรู้ยောက်ขึ้นมาแล้วรู้ပြောออกมาเนาะไอ้รู้ပြောไม่เสียจุตุพยาไต่ได้ล่ะเว้ยดูโลกอ่ะอีเยตูเนี่ยดูเนี่ยนี่จ๋าได้สิคะတော့ชูจ๋าดูสระดูเนี่ยล่ะเว้ยเนาะแล้วก็ยาพอตัดเลยดีล่ะครับเนี่ยพอตัดดูเลยดีล่ะครับดูปิริเปล่าไม่เสียกาลมัดดูสวยตองมาดีล่ะเลยโหลเปล่ามาป่ะเนาะกาลมัดก็တော့อัยบะมาไม่ทุ้งเว้ยเนี่ยตัวก็ทุ้งตัวอ่ะป่ะเนาะตัวก็တော့ว่าเลยตูเนี่ยยิงชั้นจิตโหลรูปก็จ่อแล้วจ่อได้ครับဟုတ်တယ်အဲသူယူပါသေးရောက်တယ်လို့ပြောရမယ်နော်ယူပါကျော်တယ်ကျော်ခြင်းမှကျော်ပါတယ်ဟုတ်လို့လို့ဆိုရင်တော့ तू လည်းငြင်းချမ်းကျင်တာပဲဟောသူကတော့ငြင်းချမ်းတာကိုဟိုခစ်ပြီးလာတဲ့အခါကျတော့တကယ်မငြင်းချမ်းတာဟာတဲ့သူလက်တွေ့ကိုပြီးပြီးကလာ तू တွေးတဲ့အခါအရင်ကျင်တရားပြီးတော့ချဲ့လဲတိုင်းနေလို့အရင်မဲ့တွေရတော့ဖြစ်သူချဲ့လေချင်းသူချဲ့လေတာကိုခံရလို့ခင်ရကြတယ်အဲ့ဒါကြောင့်မငြိမ်းချမ်းတာပေါ့အရင်မဲ့တွေကပူစားလောင်ရိုက်လာတဲ့အခါမှာအရင်မဲ့တွေကလည်းများတယ်သူတွေကများတဲ့အခါကျတော့အရင်ကျင်လုပ်တဲ့သူတွေကိုကုသကံလာလို့ပဲများတဲ့အားနဲ့လုပ်လို့ရတယ်ဆိုတာဒီကျင်လည်းနဲပြီမဲ့အဲ့ဒီအများကြီးဖြစ်တဲ့အရင်မဲ့ကိုသူလည်းပြီးပြီးနိုင်ချဲ့လေအရင်မဲ့ကလည်းပဲသူမှာဘာမှအားမရှိဘူးပဲအပေါင်းစုဖြစ်တယ်လူအားကြီးကအများကြီးရှိတာဆိုတော့သူတို့ကတိုက်ပွဲကမဆုံးတဲ့တိုက်ပွဲဖြစ်ပါဘူးအဲ့တော့ဒါဒီမဆုံးတဲ့တိုက်ပွဲကြောင့်တော့လည်းငြိမ်းချမ်းတာအဲ့လိုမငြိမ်းချမ်းတာမဖြစ်ရလျောက်အရင်ရှင်းနေချုပ်ပြီးဖို့တူတယ်အရင်ရှင်းနေချုပ်ပြီးဖို့ဆိုတာလည်းပဲအရင်ရှင်းနေကိုလိုက်တတ်ဖို့ပုံပုံအရင်ရှင်းနေတီထောက်ပေးထားတဲ့အာနာပေါ့အရင်ကျင်ကိုကာထောက်ပြုပေးတဲ့အာနာဒီအာနာကိုဖြတ်ပြလိုက်တယ်အာအရင်ကျင်ဆိုတာပြုတ်သွားမှာပဲဒီအာနာဖြတ်ပြဖို့အတွက်ဆိုတော့ပစ္စည်းမေးအာနာရအောင်လုပ်ရမယ်မတားတူကံမဲ့ဝါရပဲပေါ့ဗျာအဲပစ္စည်းမေးတွေကအာနာရပြီဆိုရင်အရင်ကျင်အာနာမရှိတော့ဘူးဒီကျင်အာနာမရှိတော့ရင်အရင်ကျင်ဆိုတာသိအပစ္စည်းမေးအာနာပဲရှိတာဖြစ်တဲ့အတွက်ပစ္စည်းမေးတွေပဲတော်မို့ပေါ့ကတော့အဲလိုဆိုရင်ဒီပြိပဿနာကြီးပါမယ်ဆိုရင်သူလည်းငြိမ်းချမ်းကျင်တာပဲငြိမ်းချမ်းကျင်တာကိုတယောက်ချင်းရဲ့ငြိမ်းချမ်းကျင်တဲ့အပိုင်းခံရမယ်သူကတော့တိုင်းကြည့်လိုက်ငြိမ်းချမ်းကျင်တာပေါ့နော်လူအစုလိုက်ရဲ့မငြိမ်းချမ်းတဲ့အဖြစ်ကိုသူမြင်သွားတာလို့ပြောရအောင်နော်အဲတော့သူတို့ကတော့လူလောကကြီးငြိမ်းချမ်းကျင်တာတော့ငြိမ်းချမ်းဖို့ရအတွက်လိုအပ်တယ်လို့ဆိုတော့လူတိုင်းမြင်တယ်လို့ပြောရမှာပဲကတော့အဲ့ကျုပ်တို့ဘုရားကောမအလောင်းနေရာဖြစ်တဲ့သိတတ်တာတော့အဲ့ခုနလူတယောက်ချင်းရဲ့ခိုးနေသိုးနေတပ်ဖြတ်နေတဲ့အဖြစ်တွေပေါ့နော်ဒီဖြစ်တွေကမငြိမ်းချမ်းတာတွေပဲဒီဖြစ်တွေကဘယ်လိုလုပ်ပြီးပျောက်တော့မှာလဲလို့သူတကယ်မှမကြားဘူးတဲ့ဒီလေအဲ့ခုနပြောတဲ့ရင်းမဲ့တွေအာနာရသွားလို့ရင်းမဲ့တွေတည်းဖြစ်သွားပြီဆိုရင်တယောက်ကိုတယောက်တတ်ဖို့လည်းမလိုတော့ဘူးအဖြတ်ဖို့လည်းမလိုတော့ဘူးခိုးသိုးလည်းမလိုတော့ဘူးဘဝတော့ဒီတည်းမရှိဘူးဘဝအမှန်ခံရတာဘာမှမရှိဘူးအလုတာလုတ်နေရတယ်ဝေကောင်းခြင်းလည်းမိုးရတာကောင်းခြင်းလည်းမသားရသေးဘူးအရင်ကျင်ဒီကနေပြီးတော့ဓမြတိုက်တာတို့အရင်ကျင်ဒီသွားပြီးတော့လိန်ချဲ့တာတို့ကောက်ကျစ်တာတို့ဆိုတာလုံးဝမဟုတ်ပါဘူးသူလည်းဒီအိမ်မှာလိုချင်တာပဲလို့ပြောကြတယ်ဒီကာလမှာလည်းတော့တော်ကျတို့သိကြတာလည်းဒီအိမ်မှာလိုချင်တာပဲဒါဒီအိမ်မှာလိုချင်လို့ဒီအိမ်မှာမိုးကြားတဲ့အခါကျတော့ကာလမတို့ဇာတိကမျိုးလို့ဘုရားနာနဲ့လည်းတော့မမြင်ဘူးအခုနကလို့ဒီ
ม่ได้จูรุโหลอวิบากตัดตัวกันอยู่แล้วกูจูรุที่พุทธธรรมก็ที่ดูนี่เตียวเนี่ยเตียวเอ๋ยได้ม้าနေละด่าจูรุตุติธนาปิรุเลยกว่าเนาะอีโก้เลยกว่าเนาะตะเกร้อเสียไอ้ม้าနေดาโหตุติธนาปิรุอีโก้ด้วยกูว่าน่ะเสียไอ้ม้าနေเนาะဟုတ်တော့ဘောဆိုပါတာကိုဆိုတော့လေအဲပါရဟာကိုကိုကပဲကြည့်ရပါလို့ဆိုတော့လေမမြင်နိုင်ဘောလားကိုเนี่ยတန်းသူနေပါလေကိုကလည်းမှားနေတယ်မှားတဲ့ဇာတ်ကလည်းပဲမှားနေတယ်ဆိုတော့အဲကိုကနေကြည့်လိုက်တဲ့အခါမှာအဲ့ဒီအမှားနဲ့ကိုเนี่ยလည်းပဲဖြစ်နေပါလို့ဆိုတော့တန်းသူဖြစ်နေတဲ့အခါကျတော့ဒီအမှားဟာဘယ်လိုမြင်နေတယ်ဘယ်လိုနှိမ့်နေတယ်လို့ဆိုတာဘယ်လိုမှမသိဘူးဖြစ်ပါမှာလားအဲ့တော့ဘာလို့လို့ပါလို့ရတော့တယ်ကိုဟာခုနတီလာပါတော့ယက်ပြည့်ချက်ကိုမှန်အောင်လုပ်လိုက်ယက်ပြည့်ချက်ကိုမှန်အောင်လုပ်လိုက်လို့ဆိုတာဟိုတမာတဲ့စကားပြောတမာတဲ့အလုပ်ကိုလုပ်တမာတဲ့အနေကိုနေတရားတိကျမှန်မယ်ပေါ့နော်အဲတမာတဲ့အပြောအလုပ်အနေဆိုတဲ့အရာသုံးခုကိုသူရက်ပြည့်လိုက်ပြီလို့ဆိုရှင်တယ်သူကတော့တမာနေပြီလို့ဆိုတဲ့အခါကျတော့မတမာတဲ့ဖြစ်ရတဲ့ခုမတမာတဲ့အပြောတစ်ခုမတမာတဲ့အပြုတစ်ခုကိုတွေ့ပြီလို့ဆိုတော့အော်ဒီအောင်နေနေတယ်မြင်နေတယ်လို့ဆိုတာမြင်ရမှာပဲမဟုတ်တာကြာအဲ့တော့ပင်မယက်တိချက်ကမှန်ဖို့တော်တော်လိုတယ်ပင်မယက်တိချက်အတိုင်းပဲပဲဒီအပြန်ဟာပဲပဲပွားဖို့လိုတယ်ပေါ့တော့အဲ့တော့ကျုပ်ရပြောမိတယ်တကယ်ကြတော့လေလို့တို့မက်တိမက်တိဆိုတာလို့မက်ဆိုတာဟာကိုယ်ပလုတ်တာမက်တယ်ကိုယ်ပင်မယက်တိတာလည်းမဲ့ပဲခေါ်တာလားအဲ့ဒီပင်မယက်တိကျက်မက်တာအာယုံပြုပါလားမဲ့ရဲ့အာယုံဆိုတာနိဗ္ဗာန်ပဲလို့ဘယ်လိုမျိုးလို့ရှင်းထားတာလို့ပြောခဲ့ကြတယ်တကယ်တော့မက်ကနိဗ္ဗာန်အာယုံပြုမှာပေါ့မက်ကအာယုံပြုရမှာကတော့အမက်ပေါ့တော့သမာမက်ကအာယုံပြုမှာကမိစ္ဆာမက်ကိုအာယုံပြုမှာတော့ကျောင်းဆရာကမက်ကအာရုံပြုပါကတော့မက်မဟုတ်နေတဲ့ဟာကိုအာရုံပြုပါတော့အဲ့တော့လောကုတ္တရာမက်ကအာရုံပြုပါတာလောကီမက်ကိုအာရုံပြုပါတော့ဟုတ်တော့လောကီမက်တွေကဘသူတွေလုံးမပေးရဲ့အကုသိုလ်တွေကလည်းလောကီမက်တွေကာမကုသိုလ်တွေကလည်းလောကီမက်တွေယူပကုသိုလ်တွေအာယူပကုသိုလ်တွေကလည်းပဲလောကီမက်တွေပဲပေါ့လားခင်ဗျအဲ့တော့လောကုတ္တရာမက်ကဘာအာရုံပြုပါလဲလောကီမက်တွေအာရုံပြုအဲလောကီမက်တွေအာဟုတို့ရောကာမကုတို့ရောယူပါယူပါကုတို့ရောဆိုတော့ကာမယူပါယူပါကံနေတော့တရားကုတို့နဲ့အာဟုတို့ကကံနေဆိုတော့မက်ကလည်းကံတယ်လောကုတ္တရာကံပေါ်တော့အဲလောကုတ္တရာကံဖြစ်တဲ့မက်ကဆိုတော့ဘယ်ဟာရဲ့အာဟုပါဆိုလောကီကံဖြစ်တဲ့မက်ကိုအာဟုပါအဲလိုပြောလို့ဆိုနိဗ္ဗာန်အာဟုတာပေါ့ပထမမက်ဒုတိယမက်တွေအာဟုတို့အာဟုပါအကုသိုလ်တွေအာရုံပြုလို့မလို့အကုသိုလ်တွေကြိုက်ပြီးအာရုံပြုရလားလို့ဆိုတော့အကုသိုလ်တွေရဲ့သင်္ကန်းစာယူစီရခွာဖို့တွေကိုမြင်တဲ့အမြင်တွေပေါ့နော်ဒါတွေသူအာရုံပြုမှတော့အကုသိုလ်လုံးမှာမဟုတ်ဘူးလုံထားပြီးနေတဲ့အကုသိုလ်ရဲ့ခွာဖို့တွေသူမြင်မှတော့အဲ့လိုမျိုးတွေမြင်မှဩဒီအကုသိုလ်ကြီးချင်းဆံမကြလိုက်လေလို့သူမြင်တော့အဲသူဒီအကုသိုလ်ကိုလို့ချင်းဒါဖြစ်မှာနော်တရားကုသိုလ်ပဲလုံးကျင်တာဖြစ်မှသူဒီအကုသိုလ်ကံရဲ့သမှုတရားကိုပယ်မှာပေါ့လားအဲဒီအကုသိုလ်ကံရဲ့သမှုတရားပဲမှသမှုတရားမရှိမှတော့အကုသိုလ်ကံဆိုတာလည်းနောက်ထပ်ပြန်ပြီးရှိတော့မရဘူးလေအဲတော့အကုသိုလ်ကံမှဏိရောဓရောက်မှာပေါ့လားအဲတော့ဏိရောဓကနောက်ဆုံးမှရောက်တာမက်နဲ့ပွားလို့ပထမဆုံးမက်ရဲ့အာရုံပြုမှာကကံပဲပြောစင်တော့လောကုတ္တရာကံနေပြီးတော့ပထမဆုံးမဲ့ဆိုတော့အကုသိုလ်ကံပဲအာရုံပြုပါတော့အဲဒီအကုသိုလ်ကံကိုအကုသိုလ်ကံအာယုလောကုတ္တရာမက်ကအာယုယူပဲအာရမ္မိကပါတော့ဘဒ္ဒုံနဲ့နှစ်ခုကတော့အာယုပြုသူနဲ့အာယုမပြုခံရအာယုခံထုတ်တာပေါ့အဲအာယုကံဟုတ်တယ်အဲတော့လောကုတ္တရာမက်ကအာယုပြုသူလောကီမက်ဖြစ်တဲ့အကုသိုလ်ကအာယုမပြုခံရအော်အယုန်နဲ့အာရမိကပဲပေါ့တော့ရှုတယ်လေဟုတ်တယ်လေကျုပ်တို့မျက်စိနဲ့ဘာဝမှာတိပ္ပံလေးတွေတွေ့နေရတယ်လို့ဆိုတော့အခင်းနဲ့အခင်းကအာယုန်ပြုတာ
คือตัวเนี้ยเสียอ่ะอยู่ได้ป่ะเนาะเนี้ยนี่แหละไอ้นี่ตะเคียนโหลเว้ยตัวผิดไปตัวใจเนี่ยขึ้นมาป่ะเนาะอายุวันแล้วแหละเงินขึ้นนี่มาเนี้ยเสียแล้วแหละเงินขึ้นนี่มาแล้วเงินขึ้นนี่แหละนึกถึงมาคือตัวเนี้ยตัวเนี้ยขึ้นอ่ะป่ะล่ะอะกูแล้วไอ้โหลเว้ยဒီအခုလိုကံဆိုတဲ့အာယုံကလည်းပဲလက်ရင်းရှိနေပါအဲခုနကဒီလောကုတ္တရာကံကလည်းပဲလက်ရင်းရှိနေပါသူတို့နှစ်ခုဆုံလိုက်တဲ့အခါမှာမှဒါတို့သူ့ကိုမြင်တယ်လို့ဆိုတာဖြစ်မှာပေါ့လေဗျာဒီအခုလိုကံကိုမြင်တော့မှဟာဒီကောင်ကဖြင့်တော်တော်မကောင်းတဲ့ကောင်ပါလားအနိစ္စရောက်တဲ့ကောင်ပါလားဒုက္ခရောက်တဲ့ကောင်ပါလားဒီအခုလိုကံဟာအနတ္တရောက်တဲ့ကောင်ပါလားပေါ့ဘာမှလို့ဒီတရားကုသိုလ်ကအတုံးမကျတဲ့ကံပါလားပေါ့အနတ္တဆိုတော့တရားကုသိုလ်ကသွားတဲ့ကံပါလားပေါ့ဒုက္ခဆိုရင်အနိစ္စဆိုတော့တရားကုသိုလ်ကဆိုရင်တော်တော်ပြည့်စည်တဲ့ကံပါလားသူ့ရဲ့အကုသိုလ်ကရဲ့ပြည့်စည်ဖို့သွားဖို့အတုံးမကျဖို့သူ့ကိုယ်ကပဲမြင်လိုက်တဲ့အခါတရားကုသိုလ်ကပဲလူချင်းပြဟုတ်ပါမတော်ဘူးပြီးတော့ဒါလည်းလူချင်းပြမဟုတ်ဘူးလို့ဆိုတာကသူမြင်ပြီးမှတို့ရကြဘယ်ဟုတ်ပါမထုံးလို့ပြောရတဲ့စကားလုံးကတော့စိတ်တော့ဖြစ်တယ်နော်မြင်လာရင်ဘယ်လိုကြည့်ကြဟုတ်ပါမထုံးလို့ပြောရတာတောက်ကြတယ်ပေါ့နော်ဘောရတဲ့ကြည့်ရင်ဖြစ်ပါတော့သူသမှုရိယပယ်လိုက်တာနဲ့ဘယ်လိုကြည့်ကြဟုတ်ပါမထုံးလို့ဆိုတာသမှုရိယဖြားလိုက်တာသမှုရိယပယ်လိုက်တာနဲ့ဘုကောက်မြင်တာနဲ့မြင်နေတဲ့လည်းနဲ့ဒီသမှုရိယပယ်တာကြည့်နေဖြစ်အဲ့ဒီသမှုတရားရဲ့လို့ပယ်ပြီးသွားရင်လေတရားကုသိုလ်ကတော့ဘယ်တော့မှဖြစ်လို့မရဘူး။ပြန်ကြည့်လို့မရတာဒီပဲနိရောဓဆိုတော့နိဗ္ဗာန်ပဲခေါ်တာနော်။အဲ့ဒီနိဗ္ဗာန်နဲ့ဒီကံမြင်တာနဲ့ကလည်းပဲတရားကြီးနဲ့လို့ပြောရတာနော်။အဲ့မဲ့ပွားတာရဲ့အကုသိုလ်ကံမြင်ရတယ်လို့ဆိုတော့ဒုက္ခမြင်တာရဲ့အာဓာကြီးပဲကောင်းလို့ပဲလူချင်းပြောင်းဖို့လို့တုံးဆိုပြီးတော့သမှုတရားပယ်တာရဲ့အဲ့လိုဖြစ်တဲ့အတွက်ဒီအကုသိုလ်ကနောက်တော့ဘယ်လိုမှဖြစ်လို့မရတာရဲ့သူစစ်တာလေးเนี่ยကြိုင်နေပေါ့เนาะအဲ့လိုကြိုင်နေဖြစ်ပြီးတော့သွားတာဆိုတော့နိဗ္ဗာန်အောင်ကြည့်ရလို့ပဲပြောလို့ဖြစ်ပါတော့ပေါ့เนาะတကယ်တော့သူကြည့်တာကကံကြည့်တာပဲအဲကံကြည့်တာပဲလို့ဆိုတော့သူကိုယ်တိုင်ကအကုသိုလ်ကံကလုံနေတော့အကုသိုလ်ကံမကောင်းတာဘယ်လိုလုပ်မြင်ပါလဲအကုသိုလ်ကံကအကုသိုလ်ကံလို့မြင်ယုံနေလည်းမပြီးဘူးပေါ့လားအကုသိုလ်ကံရဲ့လက္ခဏာပေါ့ဖွားတဲ့လက္ခဏာပေါ့အတုံးမကျတဲ့လက္ခဏာပေါ့အဲ့ဒီလက္ခဏာကိုမြင်မှဟောဒီအကုသိုလ်ကံအကြောင်းကြီးလို့ဆိုတဲ့သမှုရိယကပြောတော့ပြောရရင်တော့အကုသိုလ်ကံအကုသိုလ်ကံအတိုင်းမြင်တာလို့ဆိုရတဲ့အကုသိုလ်ကံကိုအကုသိုလ်ကံရဲ့ပမာဏအမှန်ဖြစ်တဲ့လက္ခဏာမှပေါ့နော်အကုသိုလ်ကံကတကယ်ပေါ်ပြနိုင်တဲ့လက္ခဏာမှတော့မြင်လိုက်တာပေါ့နော်အဲ့လိုမြင်လိုက်တာလို့ဆိုရတာကသူ့သူမြင်တဲ့ပေါ့လူရဲ့စိတ်တွေညှိသွားရောသူ့လည်းပဲထပ်ပြီးတော့လုံးတော့တယ်အဲသူ့ဒီရောတာပါတယ်သူပြောတာပါတော့အဲလိုဆိုတော့တကယ်လို့ဒါကိုဆိုတဲ့ကံကအောင်ကျတဲ့ကိုဆိုတဲ့ကံကအာဟုလိုကံလည်းဖြစ်နေဟိုကောင်ဟိုကောင်ကဘယ်လိုလုပ်ပြီးအဲကိုစိတ်လေးတောင်းနေသူလေးတောက်တာမကောင်းတာကိုမသိဘူးလို့ပြောကြတယ်နော်ကိုစိတ်လေးဖြတ်ပြီးသွားလို့ပြတ်ပြီးသွားမှာပဲဟောစိတ်လေးတောက်တာဘလို့ဟာမကြတာပဲလို့ဆိုတာပြီးမှာပေါ်လာတာတော့ကိုသာရက်တော့နေတော့ပဲရက်တော့ရတဲ့အစ်တကယ်မြင်မှလို့ပေါ့ကိုရက်မတော့မှဟာရက်မတော့လဲလေသူသားလို့ကောင်းတာပဲလေပေါ့ရင်တော့တော့ရက်ကလေးဝင်မှသူသားလို့ကောင်းတာဆိုတော့ရက်မတော့ရင်သူသားလို့ကောင်းဘူးလို့ဆိုတာဖြစ်ပါတော့အခုတော့တကယ်ရက်မတော့လဲနေလို့သားလို့ကောင်းတဲ့ဖြစ်တယ်တွေ့ရတာတက်ပါဟာရက်မတော့တာရက်တော့တာဘယ်လိုဆိုးတာပဲဆိုတော့ဒီလိုပြင်းလာမှာပေါ့နော်အဲ့လိုမျိုးလိုပဲသူကိုယ်တိုင်အကုသိုလ်ကံမရှိနေလို့ဒုက္ခတရာကံဖြစ်နေမှာဟောသူကနေပြီးတော့ဒါအဲ့ဒီခုနလောကီကံဖြစ်တဲ့ကံရဲ့အဖြစ်ကိုသူမြင်ပါတော့တာကိုလုံးနေရင်အဲ့ဒီအလုတ်ကိုမြင်မှာဘူးကိုမလုံးတော့တဲ့အခါကျမှဒါဖြင့်တတော်ကိုမကောင်းတာပါလားလို့သူကဒီကမြင်တာလို့ဆိုတော့သူ့ကိုပြောမှပြင်တော့လောကီကံတရားနေတော့အကုသိုလ်ကံကာမကုသိုလ်ကံယူပါကုသိုလ်ကံအိပါကုသိုလ်ကံအဲ့ကံတရားနေလွတ်တဲ့အတွက်သူ့ကိုလောကုတ္တရာလို့ပြောတာပဲနော်လောကုတ္တရာဆိုတာကသိတ်ပြီးသားကြီးအနေနဲ့ပဲမဟုတ်ဘူးလို့ဒီလိုပြောရမှာပဲဟောဒီကံတရားနေပြီးတော့လွတ်တဲ့ကဒီကံတရားအာယုန်မျိုးအာယုန်ဖြစ်တယ်
พราะอยู่นี่อายุอยู่เนาะอกุโลกันไม่ผิดๆกามอกุโลกันไม่ผิดๆกามอายุกามอายุก็รู้จริงเสียอายุรู้จริงเสียอายุรู้จริงเสียอายุเนี่ยมามหาเรียรู้จริงเสียอายุมาอกุโลกันหมดเนาะတရားသဖြင့်လိုလိုဖြစ်တဲ့လူချင်းစရာအာရုံကိုအာဟုတာတော့ကာမကုသိုလ်ပါ။တူရလူချင်းစရာပဲအာဟု။ကေယူပကုသိုလ်ကကြတော့အဖြစ်ပြက်တဲ့အာဟု။ဖြစ်ပြက်အာရုံကိုအာဟု။အာရိပကုသိုလ်ကကြတော့ဘာမှမရှိတာပါအာဟု။ဖြစ်ပြက်ငိမ့်တဲ့အာရုံကိုအာဟု။ဒီအာရုံတွေကကာမအာရုံ၊ယူပအာရုံ၊အာရိပအာရုံ။ဒီကာမ၊ယူပ၊အာရိပအာရုံတွေကတော့လွတ်တဲ့လုပ်ငန်းဖြစ်တဲ့အတွက်ตุ๊บาลุลุเตะลุเปียวอะตุ๊กามะอายุเนี่ยอายุไม่อยู่เลยยุบะอายุเนี่ยตัวอายุไม่อยู่อาริบะอายุเนี่ยอายุตามะอายุเนี่ยอายุไม่อยู่ยุบะอายุเนี่ยอายุไม่อยู่อาริบะอายุเนี่ยอายุไม่อยู่กามะกันอายุอยู่ดีဖြစ်တဲ့กันကိုพอกามะကိုอายุอยู่ดีဖြစ်တဲ့กันကိုอายุอยู่ล่ะเนาะคุณน่ะบุฑงาอายุนี่ကိုตัวอายุไม่มีนะဘုဒ္ဓမာယုံတွေကိုအာယုံမယူတဲ့အတွက်ဘုဒ္ဓမာလွတ်တဲ့အရာဖြစ်တဲ့အတွက်သူ့ကိုတဟုတ်တာဘုဒ္ဓမာကိုပဲလောကလို့ပြောတာပေါ့ကအဲဒီလောကအာယုံဖြစ်တဲ့အာယုံ၃မျိုးပေါ့နော်ကာမယူပအာယုံပါယုံပေါ့နော်အဲဒါမဟုတ်လူချင်းစရာအာယုံဒါမဟုတ်လည်းပဲလူချင်းစရာမရှိတဲ့ဖြစ်ပြက်အာယုံလူချင်းစရာရောဖြစ်ပြက်ရောကိုတောင်းမရှိတဲ့အာယုံပါအာယုံအဲအဲဒီအာယုံ၃ခုပါနေတော့လွတ်တဲ့အာယုံပါအာယုံကနေလွတ်တဲ့အာယုံဆိုတော့ဘယ်လိုလုပ်ရှင်နေပါတော့ဆိုတော့အဲ့ဒီအာယုံတွေကိုအာရုံပြုပြီးဖြစ်တဲ့ကံတွေကိုအာရုံပြုတာဟုတ်တော့သူကံအာရုံပြုတာဒါကြောင့်ဘုဒ္ဓဘာအာယုံကလွတ်တယ်လို့ပြောမှာပေါ့နော်အဲ့တော့အဲ့ဒီလိုမျိုးကလေးသူကတော့ဘုဒ္ဓဘာအာယုံကလွတ်တဲ့အာယုံကိုသူကတော့ယူလိုက်တာဖြစ်တဲ့အတွက်သူလောကုတ္တရာလို့ပြောတာပေါ့နော်အဲ့တော့အဲ့ဒီလောကုတ္တရာဆိုတာဒါလေးကတော့နဲ့သာနယ်လို့လည်းပြောရလိမ့်ခင်ဗျာသာနယ်ဆိုတာသာသနာရိုးရပါဒီကွက်ပြောင်းနေတာသာသနာရိုးရပါတော့လောကုတ္တရာစိတ်ဆိုတာလောကုတ္တရာကံဖြစ်တဲ့မက်ကံဖုကံဆိုတာဘယ်အာယုံပြုတယ်လို့ပြီးရဲ့သာသနယ်ဖြစ်ပါဘူးလေပါမက်ကဖလာနာဘာရဝနာဘူတော်အတ္တကတဓမောနဲ့နိဗ္ဗာန်ကိုပြောတဲ့အခါမှာမက်ဖို့လို့ဤအာယုံဖြစ်တော်တရားအဲ့ဒီမှာဖြစ်တဲ့တရားအဲ့လိုမျိုးပြောတာအဲ့လိုပြောမှစင်တော့မေဖို့ဟာအာရုံပြုတာနိဗ္ဗာန်ပဲအဲ့လိုကိုဖြစ်အဲ့ဒါကတော့အာယုပရှုခွက်ကလို့ပြောတာအာယုပရှုခွက်ကနေပြောတယ်လို့ဆိုတာအာယုပရှုခွက်တာတည်းဆိုတာရှုလိုက်လို့ရှိရင်ရှုနေသူကဒီအာယုပစိတ်ကမေဖို့ထပ်ထားရတာအဲ့ဒီအာယုပစိတ်ရဲ့အာယုံကမရှိတဲ့ဟာပေါ့ရှုခံမရှိတာအရှုခံကမရှိတာပေါ့လား။ဘာလို့လဲတော့နတ္တိပါဝနော်။ဒါမှမဟုတ်လေအာဂါတာပေါ့နော်။အာဂါတာဆိုတာလည်းပဲရုပ်မရှိဘူး။နတ္တိပါဝလို့ဆိုရင်ရုပ်ရောနိုင်အောင်မရှိနေဘူး။အဲ့ဒီမရှိတာကအာယုံ။အဲ့ဒီမရှိတဲ့အာယုံကိုသိနေတဲ့ပြီးတဲ့စိတ်ကမက်လို့ပြောတာပေါ့။အဲ့ဒါတကယ်တော့အာရိပစိတ်ပဲ။အာရိပရဲ့အာဂါတနဇာယနာစိတ်လား။သို့မဟုတ်အာဂိဉာယနာစိတ်လားပေါ့နော်။မရှိတာကအာယုအဲ့မရှိတာကိုသိနေတဲ့စိတ်ကိုမက်လို့ခိုင်းတာအဲ့တော့မရှိတာအိဗာဖြစ်တာဟုတ်လားမရှိမှမရှိဘူးလို့ဆိုတော့အတင်္ခဒပဲပေါ့တော့တင်္ခဒဆိုတာဒီစုံတစ်ခုဟောပကအနာယီဆိုရတာပြုပြမှုနဲ့မကင်းတဲ့အားတွေပေါ့လားကဲတကယ်လို့မှအာဃာတပေါ့လားအာဃာတတွေဘာနဲ့တိထောက်ထားရလဲဘယ်ကြီးတွေနဲ့ဘယ်ခဲတွေနဲ့တိထောက်ထားရလဲလို့ပြည့်ဖို့လားဒါအားမလို့တော့တော့အဲဘာသာဘာသူအော်ရမှုပါလေကြည့်ရအောင်ဟုတ်တယ်အဲကြောင့်မလို့ तू อ่ะအတိခတလုတ်ထားရတဲ့ဟာမဟုတ်ဘူးဗျာ तू ဟာသူရှိခတာပေါ့ကဲဒါလို့ဒီနတ်တိဘာဝရောနိုင်အောင်မရှိသေးဘူးအာဂိဉ္ညာဆိုတော့နတ်တိဘာဝဆိုလဲကဲနတ်တိဘာဝပြောင်းတာလည်းလုပ်အောင်ပါအတ္တိဘာဝပြောင်းတာလည်းသူလုံးကြအောင်ဟုတ်လားနတ်တိဘာဝပြောင်းတာဘာမလုပ်အောင်ဆိုသူအတိခတအဲတော့အာရိပရိယအတိခတဒီအိပ်ပါရအတ္တကတာဖြစ်တဲ့အတွက်အဲ့ဒီအတ္တကတာနဲ့မြတ်စွာဘုရားနိဗ္ဗာန်ကိုဟောခဲ့တဲ့အတ္တကတာနဲ့ထပ်တူဖြစ်တယ်။ဒူလိုဖြစ်နေပါဗျာ။နိဗ္ဗာန်ကလည်းဘာနဲ့မှလောက်ထားရတဲ့အရာမဟုတ်ပါလား။အဲလို့ဆိုတော့ဒီအာဂတနဲ့အာဂိဉ္ညာစိတ်က
ม่ก็ถูกเปียวไปแล้วไอ้อายุขึ้นแต่อาการเนี่ยนัตถิภาวะนี่ก็นิพพานก็ถูกเปียวนิพพานแล้วดูเห็นน่ะวะครับไอ้ดูเห็นน่ะบาผิดเลยทีเนาะอ๋อนิพพานสุดาแม่ผู้เยอายุอะดูเดียวก็เปียวครับนิพพานสุดาแม่ผู้เยอายุสุดาแม่ผู้ว่าเมอายุอยู่สุดนิพพานอายุแต่อายุว่าดีอยู่ครับไอ้กระดาษเนาะအတုံညတနိဗ္ဗာန်တို့အာနိဗ္ဗိဒနိဗ္ဗာန်တို့အပတိဒနိဗ္ဗာန်တို့ဆိုတဲ့ဟာတွေပြောတာဒီအတိုင်းပဲပေါ့ဗျာ။တကယ်တော့သုံညတတို့အာနိဗ္ဗိဒတို့အပတိဒတို့ဆိုတာဒီလိုပဲဆရာဆရာပေါ့ပေါ့စဉ်းစားမိသွားတာပေါ့ဗျာ။အဘိဓာန်ထဲမှာပါဠိအဘိဓာန်ထဲမှာနိဗ္ဗာန်စီရင်ထဲမှာသုံညတပါ။အတုဟိဒလည်းမပါ။အပတိဟိဒလည်းမပါ။ဟုတ်ကဲ့တော့ပါဠိဝိဒံဆိုတာတကယ်ပါဠိတော်ပါဠိလေပိုရှင်းတာကဒီအဘိဓာန်တစ်ခုရှိပြီးသားပေါ့ဗျာဒီလိုပါဗာကရဆိုရဲကဟိုအိန္ဒိယအလုပ်တဲ့ဘိဓာန်တစ်ခုရှိပြီးသားအဲ့ဒီအဘိဓာန်ကိုမှီပြီးတော့ပါဠိဖျားသုံးထားခဲ့တဲ့ဩဟာရတွေကစကားတွေကိုသွားတည်ပြီးတော့အဘိဓာန်လောက်တာအဘိဓာန်ကဘယ်လိုသိရတော့ဗျာဒီပါဠိဝိဒံနဲ့တပ်ပြီးတော့ပေါ့နော်အဲ့ဒီတော့ပထမဆုံးဘုရားအကြောင်းပြောတယ်။ဘုရားတွေဘာလဲဗုဒ္ဓတတ္တဘလောသတ္ထာသဗ္ဗညူပြီးပဒုတ်တမောတယ်ဗျာ။ဗုဒ္ဓဆိုတာလည်းဘုရား။အဲတတ္တဘလဆိုတာလည်းဘုရား။သတ္ထာဆိုတာလည်းဘုရားပေါ့။ဗုဒ္ဓတတ္တဘလောသတ္ထာသဗ္ဗညူဆိုတာလည်းဘုရား။ပြီးပဒုတ်တမောဆိုတာလည်းဘုရားပေါ့။အဲ့ဒီလိုဘုရားဟုတ်ပြီကြာပြီ။နောက်နိဗ္ဗာန်ကြာတာ။ဘုရားပရိယေပြီးတဲ့အခါကျတော့နိဗ္ဗာန်ပရိယေကြာတယ်။နိဗ္ဗာန်ပရိယေတွေကြားတဲ့အခါကျတော့ပေါ့ဟောအဲနိဗ္ဗာန်ပေါ့နော်និရောဓောနိဗ္ဗာန်ပေါ့နိဗ္ဗာန်ဟာနိဗ္ဗာန်ပေါ့ပေါ့ဟောនិရောဓောနိဗ္ဗာန်ဟာဒီပေါ့နိဗ္ဗာန်တဏ္ဍခယောနိဗ္ဗာန်ဒါနံနိဗ္ဗာန်လေနံနိဗ္ဗာန်ဒါနံလေရဘရုပိသဘရုပနိဗ္ဗာန်အတုပါကနိဗ္ဗာန်ပေါ့နော်ဒါနံလေရဘရုပိသအတိပိတံပြိဝအာပဒသုတုလေရအတိတရဆိုတော့နိဗ္ဗာန်ပြိဝဆိုတာလည်းနိဗ္ဗာန်ဟုတ်ကဲ့တော့သူ့တုတ်တဲ့ကမြင်ဖို့ရအတွက်ခံရတဲ့အရာပဲ။ဟောဒါလည်းနိဗ္ဗာန်ပဲပေါ့နော်။အဲ့တော့အဲ့ဒီနိဗ္ဗာန်ဇယင်းထဲမှာဘယ်လိုမြတ်လည်းမပါဘူး။အတိမိတ်တာလည်းမပါဘူး။အပတိတာလည်းမပါဘူး။ဒီနေ့ကျအမှန်တုံညတာနိဗ္ဗာန်အတိမိတ်တာနိဗ္ဗာန်အပတိတာနိဗ္ဗာန်ဆိုတော့လူတိုင်းသိဖြစ်နေပြီတော့နိဗ္ဗာန်လို့တော့အဲ့တော့ဒါကသူသင်ယူမှဆိုအခိုင်အမာပြ။အခိုင်အမာပြနေပြီဒါအဲ့တော့ပြောမစွေတာပါလဲလို့သိရင်ဟောသုံးညတဟာဒီသာသနာတော်ကြီးကိုအာယပါတုံးမိုးလာတဲ့အခါမှာဒါသုံးညတကနိဗ္ဗာန်ဖြစ်သွားတာလေ။ဒီလိုဆိုရင်တရားကြီးသွားတာပေါ့နော်။ဒီဘုရားသဒ္ဒနာကအရိယသစ္စာသဒ္ဒနာမဟုတ်တော့ပဲနဲ့။ဒါဘဲကရသဒ္ဒနာဖြစ်သွားတာပေါ့နော်။ဘဲကရသဒ္ဒနာဖြစ်သွားတဲ့အခါကျတော့အိဘလုံးမိုးသွားပြီကအိဘဝါဒလုံးမိုးသွားပြီဖြစ်တဲ့အခါတော့ဟောနိဗ္ဗာန်လည်းပဲသုံးညတရားအနိမိတရားအပတိတရားဖြစ်တာပေါ့နော်အဲသုံးညတနိဗ္ဗာန်အနိမိတနိဗ္ဗာန်အပတိတနိဗ္ဗာန်လည်းဟောဒီလိုမျိုးလို့ပြောတာဗျာနော်တကယ်ကြတော့နိဗ္ဗာန်ကိုမဟုတ်ဘူးလို့ပြောမှာပေါ့နော်အဲခုနလည်းအဲ့ဒီတည်းအတ္တိကတလည်းပဲနိဗ္ဗာန်လို့ဆိုရက်ဒီအိဘကြီးကိုအိဘရဲ့အတ္တိကတဖြစ်ကိုသူတို့ဟာကနိဗ္ဗာန်လို့လို့တာနော်ဒါမဲ့ကအာယောကနိဗ္ဗာန်လို့အဲဒီပါတော့လေအဲ့ဒါကျန်ရတယ်ပြည့်ပြည့်ဖြစ်တော့ပယ်ရလုံးမရတယ်တော့အဲမပယ်တတ်တော့ဓာတ်တော်လည်းပဲပယ်လဲသူတို့မပယ်တတ်တော့တာလေသိစရာဒုက္ခလည်းပဲသူတို့မသိတော့တာလေဒါတော့ဒီကျော်သူဝဆရာတော်လို့ဆိုတာပြောရအောင်ဗါလေအဲသူတို့ကမြုပ်မြုပ်တည်းဒုက္ခသစ္စာဆိုပြောပါလုံးလုံးလုံးတည်းများဒုက္ခလုံးတည်းဒုက္ခပြုလို့မှုကသမှုတရားလို့ပြောတယ်ပြုလို့မှုကြရင်တော့ဘာလို့ခြင်းလုံးခြင်းလုံးခြင်းတာသမှုတရားပဲပေါ့လုံးတာကဒုက္ခလုံးခြင်းတာသမှုတရားအလိုသိမ့်မှအေးငိမ့်နိဗ္ဗာန်ဟောအလိုအလိုတွေသိမ့်သွားတာဟာနိဗ္ဗာန်ပဲလို့ပြောတယ်အေးငိမ့်မှုဝါချုမဲ့စ်တာဟောဒီနော်အေးငိမ့်မှုကအချုခံပေါ့ပွားရှိမှုတယ်ပွားရှိလေဟာတော့မက္ကသစ္စာပေါ့။ဘာကိုပွားရှိတာလဲမသိတော့။ဒီငိမ့်မှုကိုပွားရှိတာတော့
เจี๊ยบหมูอ่ะชุขันกิจจะสิอ่ะถูกป่ะตะแกเรนิโรธะเตตาอ๋อไตขันกิจจะอ๋อไตขันกิจจะขึ้นอยู่มารู้แล้วเว้ยอ๋อปัวกูจะรอชุขันกิจจะลงขับอ๋อถูกเนาะปัวล่ะก็เมตตาพาโหชุบีปัวมาแล้วสุดแล้วก็จะรอนิพพานเมตตาปัวตัวไอ้เราโหเจ้าติโมวิวาเนสารังนี่ยีลงอ่ะเจ้าติโมอ่ะลูกอริยะติสสารไม่กัดรู้ลูกอริยะติสสารมาทุกข์กิจาเนี่ยที่อ่ะเด้ลูกทุกข์ติสสารปริตานนากิจาสมุทัยติสสารเปเรลูกဆိုแล้วปาฏวะกิจาตอนนิโรธติสสารก็တော့ไถ่เด้ลูกဆိုแล้วติสิกาฏวะกิจาอเมกะติสสารก็တော့ภาวีตวะกิจาลูกဆိုแล้วได้ปวญญาอติกิจาအခုအားလို့သူကိစ္စနဲ့သူတစ္ဆာနဲ့ကတ်ဘူးလို့ဒီဒီရောဒသစ္စာကတော့ရှုလဲရှုခံမယ်ထိုက်လဲထိုက်ခံမယ်ဟောသမုဒယသစ္စာနဲ့ဒုက္ခသစ္စာနှစ်ပါးကတော့အပယ်ခံမယ်လို့ဟောအဲ့လိုမျိုးလို့ဖြစ်တယ်ဒါအဲ့တော့မကတ်ဘူးလို့အရိယသစ္စာအားကိုသူကိစ္စနဲ့သူတစ္ဆာနဲ့မကတ်ဘူးလို့ဆိုစီရင်အဲ့ဒါသစ္စာမလဲဘူးလို့ပြောပါအဲ့လိုမျိုးလို့ပြောပါတကယ်တော့ဒါကြောတင်မောတွေဝေဘာမယ်ဟာပေါ့ဘူးသူတို့ဒီသီလဝါဒသာသနာတော်လို့ဝေဘာမယ်ဟာလို့ဘယ်လိုပြောရမှာပေါ့နော်သစ္စာမကဲ့ဘူးသူတို့ဟာသူတို့ကပြောနေတယ်တော့ပယ်စရာလည်းပဲလုံးလို့မရတော့ဘူးသိစရာလည်းပဲပိုက်ချပြီးသိစရာလည်းလုံးလို့မရတော့ဘူးအဲဒီလိုပဲပြောရမှာပေါ့ဒါအဲတော့ပင်ငိမ့်မှုဘွားရှိမသစ္စာသူပြီးသူတို့လောက်ကြတော့တာတော့အဲတော့သူတို့ဒါတော့ဖြင့်သူတို့သမှုရရကိုတကယ်မပယ်ဘူးဒုက္ခလည်းပဲတကယ်မသိဘူးလို့ပြောရအောင်ပါ။အဲတော့မေတ္တာသစ္စာနဲ့ပွားတယ်ပွားတယ်လို့ဆိုတာဘာသိအောင်ပွားတာတော့မဟုတ်ဘူး။ဒုက္ခသိအောင်ပွားတာ။အဲဒုက္ခသိမှသမုဒယပဲပါ။ဒုက္ခဘယ်သူလုံးလို့မေးတိုင်းလဲဒုက္ခလည်းယုံနံလို့ပါမလို့ခဲ့နဲ့ကံနေလို့တော့။ကံနေလို့ပြောရင်တော့ကံနဲ့အလားတူဖြစ်တယ်ကံရဲ့အကျိုးလေတော့ရတာပေါ့နော်။ကံနဲ့ကံရဲ့အကျိုးလေလို့ပြောအောင်ပါ။အကံနဲ့ကံရဲ့အကျိုးတွေကိုတွားနေပြီးတော့ဟာဒါတွေကမကောင်းပါလားဒါတွေကအသုံးမကျပါလားနဲ့သူမြင်သွားတာဒီပဲနဲ့ဟောဒုက္ခကိုမြင်တာပေါ့အဲဒီလိုဒုက္ခမြင်တော့ဒါသမုဒယပယ်ပြီပေါ့နော်သမုဒယပယ်တဲ့အလျောက်တိုင်းလည်းနိရောဓထိုက်ပြီပေါ့နော်အဲဒါအရိယသစ္စာတရားမှာဒီမဂ္ဂအရိယသစ္စာကနိဗ္ဗာန်ကိုအာရုံပြုတယ်လို့ဆိုတာပြောတာအိဘဝါဒရေလွန်မိုးနေတဲ့သာသနာတော်ဖြစ်လို့နိဗ္ဗာန်အောင်ပြုတယ်ပြောတာလို့ပြောရမှာပေါ့နော်တကယ်တမ်းကမေတ္တာသစ္စာဒုက္ခအောင်ပြုမေတ္တာသစ္စာဒုက္ခအောင်ပြုမှာအကျိုးဖြစ်တဲ့ဘိုင်ပယ်ရောက်တဲ့တုံးမမေးတော့သမုဒယပယ်နေရတာဆိုင်တယ်ဆိုတော့ရောက်တာပေါ့နော်ဒါအကျိုးဖြစ်တယ်ပဲပေါ့နော်အဲလိုမျိုးလို့ဖြစ်ရမှာသူတို့လွယ်ရင်းကြီးလွယ်တာကိုယ်တိုင်ကမေတ္တာသစ္စာနိဗ္ဗာန်အောင်ပြုတယ်လို့တန်းလို့လိုက်တာဟာဒါတော့ဖြင့်ပရမတ္တသစ္စာတဏှာဖြစ်တယ်အာယုဘတဏှာဘာသာသမုခန္ဓာရဲ့ကျုပ်တဏှာတော့ပြောတာလို့သူပြောအောင်ပါနော်တကယ်ဘုရားရဲ့တဏှာတော့တရားမဟုတ်ဘူးလို့သူပြောအောင်ဒါတော့ကျုပ်တို့သိရမှာနော်သိရမှာပါလဲတဲ့ဒုတိယမှာဒုက္ခနေပါပဲပေါ့အဲဒုတိယမှာဒုက္ခနေပါပဲလို့ပြောလိုက်တဲ့ဆိုတဲ့ကဒုဖြင့်ကြီးနိုင်တဲ့အနေအထားကြီးရောက်အောင်ဖြင့်ဒုတိယမရှိလို့ဘုရားအဲ့ဒီဘုရားဒီလိုပြောရတာနော်ဒုသာသီလလို့ဆိုရင်ယတိကျက်ကမမှန်ရင်ကိုယ်ကတော့ယတိကျက်ဖြစ်တဲ့သီလအမှားနေရင်ကိုကြည့်ရမယ့်အမှားလားကြည့်ရမှာမဟုတ်လားအကြည့်ခံနဲ့ကြည့်မဲ့သူနဲ့တူးနေရင်အကြည့်ခံအောင်မမြင်တော့အကြည့်ခံတရားရဲ့ဆိုရတာနဲ့ကြည့်တဲ့သူရဲ့မတူးနေဘူးကြည့်တဲ့သူကကောင်းမွန်နေတယ်ဆိုတော့ကောင်းမွန်နေတဲ့သူကဆိုရတာဟုတ်အပြားပြင်းမြင်တော့ပါတော့ဗျာအဲအဲ့လိုမျိုးလို့မြင်မှမကြီးကလည်းစစ်ပါပြင်းမယ်လို့သူပြောပါတော့အဲ့တော့ကျုပ်တို့ပြောရမယ်ဆိုရင်တကယ်တရားကြီးွာတာတော့ကျုပ်တို့ရဲ့ဗုဒ္ဓသာသနာပဲလို့သူပြောပါတော့ဗုဒ္ဓဝါဒကတော့တရားကြီးွာတာပဲတရားကြီးွာတာဖြစ်ဖို့ရအတွက်ကိုကအဲ့ဒီဇေယိုက်ဆိုးတွေအပြင်ဘက်ကိုထွက်နေဖို့လုပ်တယ်ပေါ့ဇေယိုက်ဆိုးတွေအပြင်ဘက်ထွက်နေတယ်လို့ဆိုတာလည်းပဲတကယ်ဟုတ်ဖို့ကဒီညာရဲ့အကူအညီလေးပါတဲ့သီလပါနော်အဲသီလရဲ့အကူအညီရထားတဲ့ပညာပညာရဲ့အကူအညီရထားတဲ့သီလပါနော်အဲ့ဒါလေးတို့ကြည့်ကြလို့သိလိုက်တယ်
ั้นลูกโมเนี่ยคลีมาเสียกองนี้กาเมวีกองเนี่ยแหละตัวปัญญาเนี่ยอกูญีเนี่ยตีตอกท่าได้ตีละหมดหมดล่ะเอ้ยลูกสรแล้วแหละตัวก็แหละคลีโดยไหนไม่ตีตัดได้เลยอย่างใดบ้ามันไม่ด้วยได้ลูกโมลูกตุ๊บะตุตีหนีนี่แหละหาโหตอเตียไม่ใช่เว้ยเนี่ยหนีนี่ล่ะบ่เนาะเออปัญญาเนี่ยอกูญียะท่าได้ตีละนี่เนี่ยคือรู้ที่จะหมดไอ้ปัญญาเนี่ยอกูญียะท่าได้ตีละเนี่ยเนมาไอ้นี่ตีละนี่တော့เสียไอ้ซูฤดูตัวนี่ทูว่าเลยดูเนี่ยมาอ๋อตัวแล้วโหลเห็นน่ะดิวะเนี่ยตะคาแทบอยู่แล้วปัญญาโอ้เปลี่ยนมีฉีกไปล่ะมะล่ะอเมียนฉีกไปล่ะไอ้นี่อเมียนอ่ะเว้ยตะคาแทบอยู่แล้วตีละอะก้องโอ้ตะคาแทบอยู่แล้วจุติเต็มไปเลยโหลบอกว่าเนาะเออโหลဖြစ်တယ်အတွက်ဒီตีละလို့ဆိုရဲမက်ကင်ပေါ့เนาะဒီမက်ကင်မပါရဲနဲ့ရတော့ကျွတ်တွေ့ရဲ့ဒီအရိယသစ္စာတရားမှာမရှိဘူးလို့ပြောတာတယ်ဒါဒီမက်ကင်ตีละလို့ဆိုရဲမက်ကင်อ่ะဘာတော့မေးရင်ปัญญาရဲ့အကူကြီးအတန်ရံလေးနဲ့ပေါ့เนาะပညာရဲ့အကူကြီးအတန်ရံဆိုတာကအရိယသစ္စာတရားဟောပြောသူကပြောတဲ့ပညာပေါ့เนาะအဲ့ဟောပြောသူရဲ့ပညာကိုကိုကနေပြီးတော့ဟာဒါလေးတော့ဟုတ်တာပဲလို့ခံယူလိုက်တာဟာပညာလေးကိုဒီမှာအတန်ရံရတာပေါ့เนาะဘယ်လိုပြောရမလဲလို့ဆိုတော့အတုဘောဓလေးပေါ့အလျော်တိလေးပေါ့ဗျာเนาะအလျော်တိပညာလေးနဲ့သီလကိုထောက်ပြီးပါအလျော်သည့်တောင်းမပါတဲ့ပညာဟောအလျော်သည့်တောင်းမရှိတဲ့အတိတောင်းမရှိတဲ့ဟာနဲ့တော့တိလာထောက်ကြရပြောတော့ကလေးတိလာကလေးတိလာကတော့ဘာအလျော်သည့်နဲ့မှဒါသာသူထောက်တိထားတာမဟုတ်ဘူးသူကသာသူလုံးနေတာထောက်တိထားတာကိုမဟုတ်ဘူးเนาะအဲခုနပညာရှင်ဆိုတဲ့သူကတတ္တမတဝနာကိုနာရပညာရှင်တရားတွေဆိုတတ္တမတဝနာနာတဲ့အတွက်အဲဒီတတ္တမတဝနာကိုဒါเออตัวนี้ก็เลลีลาลาเนี่ยตัวชี้เจนเลยป่ะเนาะธรรมเนติการะเลิกเลยป่ะชี้เจนได้การจะอ๋อดีโหเว้ยลูกตุธรรมนุธรรมปฏิบัติฤทธิ์ขึ้นมาป่ะครับธรรมนุธรรมนี้ก็ดูเนี่ยธรรมอนุธรรมนี้ก็ธรรมเยอลยธรรมนี้ก็ดูเนี่ยแหละอลยธรรมนี้เนี่ยมีสิอ๋องาดีโหลตีลาฤทธิ์เนี่ยเท่าตีเนี่ยฮะลูกครับโยมด่าပြောสิตุปัญญาတော့ปัญญาเว้ยอนุธรรมปัญญาป่ะเนาะအဲ့ဒီအနုဓမ္မပညာလေးနဲ့သူတိလာလေးကိုထောက်တည်တယ်။အဲ့ဒီတိလာလေးထောက်တည်တဲ့အခါကျတော့ तू ကကလေးတော့လို့မတိနိုးနားနဲ့လုံနေတာမဟုတ်ဘူး။သူ့ရဲ့အနုဓမ္မလေးနဲ့ထောက်တည်ထားတဲ့အနုဓမ္မပฏิပတ်ကလေးပေါ့ဗျာနော်။ဒီအနုဓမ္မပฏิပတ်ကလေးဖြစ်တဲ့တိလာလေးကြောင့်တစ်ခါထပ်ပြီးတော့ပညာပေါ့။အဲ့ဒီပညာကြောင့်တစ်ခါတည်ရနေပြီးတော့တိလာလည်းတစ်ခါထပ်တော့ပေါ့နော်။အဲ့လိုမျိုးလို့မဂ်ကြီးရှိချက်ကလေးတာဟုတ်လား။အဲ့လိုဆိုတော့ဒီမဂ်ကြီးရှိချက်ကမင်းဟာ၅ချက်ပါပဲလို့ဆိုတာကတော့အကန့်ဆုံးဒီလိုပြောရပါတော့မင်းဟာ၅ချက်ပါပဲလို့ပြောတာကတော့သာသနာတော်အဖြစ်ဆုံးဒီလိုပြောရပါတော့တကယ်တော့စိတ်လည်းရှင်းတယ်လို့ရုပ်တို့ဗုဒ္ဓရဲ့အသိကြရပညာရှင်ကြီးလည်းမဆန်ဘူးပေါ့နော်ဘာလို့ပညာရှင်ကြီးမဆန်ဘူးတော့ဆိုရင်အပြေးမြန်ခြင်းရင်အပြေးလေးကျင်ပါပဲအမြင့်ခုန်နိုင်ခြင်းရင်အမြင့်ခုန်လေးကျင်ပါပဲပေါ့လားဗျာနော်အခုလည်းပဲရုပ်တို့ကအကျင့်စရိုက်ကောင်းရင်လည်းဆေးအကျင့်စရိုက်ကောင်းလေးကျင့်ရမှာပဲလို့ပြောပြောပါတော့ဗျာအဲ့တော့အကျင့်စရိုက်ကောင်းမှုလေးကျင့်လိုက်တော့နောက်ဆုံးပဲအကျင့်စရိုက်ကောင်းတဲ့အဖြစ်ကိုလုံလုံရရရောက်တာကိုဒါရီယာမပြောကြပါဘူးဟာအဲ့တော့ဒီအရိယသစ္စာမှာတော့သီလဟာတော့ရှင်တော်တော်အခြေခံပဲပေါ့အဲ့ဒီသီလဆိုတဲ့အရာလေးကိုလည်းပဲပြောမတင်တော့လူရဲ့အကြီးချင်းကလေးပေါ့ကျောင်းရောင်တော့တော်ရဲ့တော်ရဲ့မှာပြောတဲ့အသွေးကလေးလို့အဲ့ဒါလေးလည်းကျောင်းရောင်ပြောတာတော့နည်းနည်းပြီးသွားလေလားမပြီးသွားလေလားမသိဘူးကျုပ်သိတယ်လေအဲ့ဒါပြောချင်တာလေးရှိတယ်ကြာမပြီးသေးတော့လေဟုတ်လားအကြီးအသွေးနဲ့အကြီးချက်ပေါ့ကွာအဲကျုပ်ရဲ့အကြီးအချင်းလို့ပြောတဲ့နေရာမှာအချင်းရဲ့အနေသေးပဲကိုအဥရောင်ခောက်ပြတာဟာအပြည့်ဆုံးနည်းနည်းလို့ထင်တယ်ဟောဆိုအချင်းဆိုတာဟောဝိုင်းရဲ့အချင်းဆွဲဟာမျိုးခင်ဗျာရှိပြီကကျုပ်ကိုင်းကျုပ်ကပါလဲကွာအဲနောက်တစ်ချက်လည်းအချင်းကိုယူပြတာလည်းပါလိမ့်မယ်ရှင်စင်ပါလေအသေးသေးလေးအချင်းပါဟောအချင်းဆိုရဲအဲ့ဒီအချင်းကတော့ဟုတ်တယ်လူရဲ့အကောင်ကလောင်ကြီးရဲ့ဒီသားတော်ကိုဖေးနာနေဖေးပိုက်ပေးရတဲ့ဒီဖြစ်မဲ့ဖြစ်ပါတယ်အချင်းဆိုတာပေါ့နော်ဒီအချင်းကတော့ဘယ်လိုအတဲသေးပဲရှိတဲ့အချင်းဖြစ်မဲ့အတိအပြတော့လူရဲ့အချင်းတို့၊သွားရဲ့အချင်းတို့ဆိုတဲ့အချင်းပါတော့။အဲဒါတော့ဘယ်လိုဖြစ်ဖြစ်မသိဘူး။
คุณอาอีจีนอ่ะပြောได้อาจีนเนี่ยในถึงเลยอ่ะတော့อาจีนอายาลูกครับโดยหาชื่อเลยครับဟုတ်ป่ะเนาะอาจีนยาဆိုတာကจุตุดีဒါလဲပြမစကားနေပြီးတော့จุตุยาล่ะဟုတ်ป่ะเดี๋ยวๆเดี๋ยวไอ้เนี่ยถ่ายออกเลยเออจุ๊กก็တော့ไอ้อาชีพอ่ะสรุปว่าปาลีอ่ะนี่ด้วยยะละนะสรุปว่าปาลีอ่ะตู้เนี่ยสกะเหล่เลยอ่ะบ่อาชีพอ่ะคือสกะลงนี่แหละสกะเหล่เลยอ่ะอาการะสรุปว่าอาการะโอ้อาชีพอ่ะบ่ประมาณนี้เลยจ้ะโอ้มาจุ๊กรู้ပြောนี่จ้ะสิเลยบะโลเลยสรุปว่าถ้าหาแม้กี่ชิบาผิดเนี่ยအရာတွေတဲ့ကသံဃာကိုထုတ်လိုက်ရင်မြင်တယ်တွေးတယ်ဒိဋ္ဌိတေတ္တပါဝါစာကမ္မန္တာပေါ့နော်ဒါတွေကလူတိုင်းသုံးနေတဲ့အရာတွေပြောစရာလူတယောက်နဲ့တယောက်ဆက်ဆံတဲ့အခါမှာဆက်ဆံဖို့အချင်းအရာဆက်ဆံဖို့အာကာရပါဗျာဆက်ဆံတဲ့အချင်းအရာကာရဒါလို့လည်းပြောရတယ်အချင်းအရာကာရအချင်းအရာနဲ့အာကာရအဲ့ဒီအာကာရအချင်းရလို့ပြောတယ်အချင်းရဆိုတာကတော့အဲ့ဒီချင်းရတော့ပြောစရင်တော့အရာနဲ့ခတ်တူသုံးရတဲ့အရာဖြစ်တဲ့အတိုင်းဟုတ်ပါတော့အဲဒါတော့ဆက်ဆံဖို့မယ်ပေါ့အချင်းရအာကာရနဲ့ပုံကတာနဲ့သွားတူမယ်လို့ခင်ဗျဆက်ဆံဖို့ဆက်ဆံနည်းပြပေါ့တော့အဲ့ဒီအချင်းဆိုတော့သူရဲ့အည်ချင်းဆိုတာဒီအည်သွေးရဲ့အာကာရပဲပေါ့ဒီအည်သွေးရဲ့ပုံတ္တံပဲပေါ့ဒီအည်သွေးဒီအည်သွေးရှိနေတဲ့အနေထားပေါ့နော်အဲ့ဒါကိုအဲ့ဒါအည်ချင်းလို့ပြောတာလို့ဆိုတော့သူလက်ရှိဘူးပါဟုတ်ကဲ့ဟုတ်ကဲ့အဲ့လက်ရှိဘူးကိုရောက်ပါဟုတ်ကဲ့အဲ့ဒါကိုအချင်းလို့ပြောတာလို့ဒါပြောရမှာလည်းကောင်းအဲ့အည်အသွေးဆိုတာတော့နည်းနည်းတည့်ရနည်းနည်းကြောက်ချောင်းပါမယ်ခုနအရင်ချင်းဆိုတာတော့အမှုပဲဆောင်ဟုတ်တယ်အမှုပဲဆောင်ပေါ့အာကာရကိုပြောတာပဲပေါ့ကောင်အဲလိုစနစ်ကလေးနဲ့ဆိုတာဖြစ်တဲ့အတွက်အရင်ချင်းကောင်းပါတယ်လို့တော်တော်ပြောအောင်ပါပေါ့တရတော်ကြိုက်ကြတယ်မေဂရာသံမှုလို့သံမှုလို့ကြိုက်ရဲ့၆ပါးနဲ့ကမ္ဘာလေးတဲ့နေရာသမောက်အောင်ပါသူကခွဲလိုက်တာဟုတ်ကဲ့ကြရတဲ့ကြိုက်ကတစ်ခုပဲဟုတ်ကဲ့အရိယာတဲ့နဲ့အနာပြတ်ပြတ်တာပဲကြာတကယ်ပေါ့ဗျာဒီတဲ့မှာဒီရ6မျိုးပြောတယ်ဆိုတော့ဟိတ်တွေပေါ်မှာပြီးပြီးတော့သူ6မျိုးပြောတာဟုတ်ဗျာတကယ်တော့အဲဟိတ်တွေအလျောက်အတိုင်းဟိတ်ကလည်းကံတွေရဲ့အကြောင်းနေပေါ့လားကံတွေရဲ့အကြောင်းနေဆိုတော့ဒီအပြုမှုတွေရဲ့အကြောင်းနေဆိုတော့ဒီအပြုမှုတွေကအကြောင်း6မျိုးရှိတယ်အလျောက်အတိုင်းအပြုမှုပုံတရားလည်းပဲ6မျိုးရှိလို့ပေါ့တော့သူဒီရ6မျိုးလို့ပြောနေတာပါတကယ်တော့ဒီရ6မျိုးဆိုတာလည်းပြောရင်တော့မမှားတော့မှာပေါ့အဲ့တော့ခုနပြောခဲ့တယ်မကောင်းတဲ့ဇာတ်ကောင်းတဲ့ဇာတ်ကောင်းတဲ့ဇာတ်ထဲမှာတော့ပြုတော့ပြောမကောင်းသွင်းအောင်မှာတော့ပြောရလို့အလောဘအဒေါသအမောဟလို့ဆိုတဲ့ဇာတ်ကကောင်းတဲ့ဇာတ်တွေလို့တော့ပြောရတာပေါ့နော်ကောင်းတဲ့ဇာတ်တွေပြောရတော့မှလည်းပဲအလောဘတော့လုပ်ပါရဲ့ကာမနဲ့အလောဘလုပ်ပါတယ်ဗျာပြောတာအဲယူပနဲ့အယူပနဲ့အလောဘဖြစ်ကြတယ်ဖြစ်နေအလောဘတော့အလောဘပါကြိုက်ကြပါတော့။အာလောဘကြိုက်တော့အာလောဘကြိုက်ပဲ။ကဲကျုပ်တို့ဖြစ်ဖြစ်ရှုနေမယ်ဆိုတော့ဗျာ။ဖြစ်ဖြစ်ရှုနေမယ်ဆိုရင်ဘယ်လိုလုပ်လောဘလာကပ်ပါ့မယ်ပေါ့နော်။ဖြစ်ဖြစ်ငြိမ်းရာကိုကျုပ်တို့ရှုနေပြီဆိုတော့ဗျာ။ဖြစ်ဖြစ်ငြိမ်းရာရှုနေတဲ့သူကဘယ်လိုလုပ်ဒီလောဘကပ်ပါ့မယ်ပေါ့။လောဘကပ်တယ်လို့ဆိုတာဟာဒီလူချင်းတရားပစ္စည်းကိုပါလောဘလည်းကပ်ကြတာပေါ့ကွာ။အဲဒီလို့ဆိုတော့ဒီဖြစ်ဖြစ်ငြိမ်းရာလို့ဆိုတာဘာလူချင်းတရားမှရှိတာမှမဟုတ်တာဆိုတော့လောဘကပြရမှာရှိတဲ့အတွက်အာလောဘကြိုက်တော့အာလောဘကြိုက်ပဲအာလောဘကြိုက်ရှိပေမဲ့လို့လည်းပဲဟောသူကပါပြုတ်တယ်လို့ဆိုတော့အဲသူကောင်းတဲ့ဟာမဟုတ်ဘူးလို့ပဲပြောပါဘူးဆိုတော့အနာရိယကြိုက်ကိုထပ်ခွဲရဲ့ကျတော့တိတိမမလို့ဆိုတာပဲ30တိကျရောက်တော့ပါဟုတ်မယ်ဟုတ်မယ်30တိကျခွဲပါဟုတ်တယ်အဲ့ဒီကြိုက်တွေကြောင့်ဖြစ်ပွားတဲ့ဖြစ်ပွားချက်တွေနဲ့ခွဲပြီးဆိုဆိုစင်တော့ဒါ30တဘုံ30တဘောခွဲရတော့ဟုတ်တယ်အဲ့တော့ပြောမစင်တော့အဲ့ဒီအနာရိယဇိုက်အရိယဇိုက်ပေါ့နော်ဒီဘက်ကတော့ကျုပ်တို့ဖျားမှာပဲခွဲတော်ရဟာပြောရမှာပေါ့နော်ကျန်တဲ့ဒီဘုရားသာသနာတော်ရဲ့နေကြတယ်လို့ဆိုတဲ့သူတွေခွဲကြတာတော့မှအရိယဇိုက်ကြတော့သိပ်မသိကြတော့ဘူးဆိုတော့ဒါအနာရိယဇိုက်ကိုပဲသူကနေပြောဇိုက်တွေအမျိုးမျိုးခွဲကြတာလို့သူပြောရမှာပါလေဆိုသူနဲ့သူခွဲပြီးတော့ဇာတ်လို့ပြောတာဟုတ်တယ်အဲ့လိုလုပ်ကြတာဖြစ်တယ်
ยุคด้วยพี่โอทาแจกเลยดีกว่าตู้นี่มันตึ้งซ่าเลยลูกตาชาพ่อนี่ตะบ้านี่มันตึ้งซ่าเลยลูกตู้ไปได้ขันษาครับเอ้อล่ะตู้เทศน์ทําอะไรยุคด้วยยောက်ล่ะผมจောက်เนี่ยครับเนาะเอ้อล่ะတော့อภยกรณะเตยาเคแจกล่ะอภยกรณะเตยาก็เคกั่วล่ะอยู่ตัวนี้ทุบจักดีกว่าล่ะนะตาโซนทาครับบายโซนไอ้โซนทาแจกกูยินပြီးတော့ကျုပ်တို့တောက်ကိုလိုက်ကြတာကတည်းကကောင်းတော့လေဟုတ်တယ်အဲ့လိုကောင်းနေလို့ထင်ပြောတူလိုက်တာရဲတာချခဲ့တယ်သူဆိုတော့အဲ့ဒီဟာကိုသူတို့တာယာနေတာသူကလည်းသူကလောက်လုံးရောက်တယ်လို့ပထမပြီးလို့မှန်တော့အဲ့လိုမကျေသာပြီးတာတော့သိကြတယ်လို့ပြောရပါကသူကစိတ်ထဲမှာကြီးတောင်းလို့ဘူးမိတယ်အင်းတို့ဒီကိုမရောက်တဲ့သူကတော့တို့ရဲ့ဟောဒီဓမ္မဘောမရောက်တဲ့သူကတော့ဟောဒီဓမ္မအဝေါ်ဝိုင်းနေမှာလဲကိုထင်မပြဘူးဟာဟုတ်ကဲ့တော့ဒီဓမ္မအဝေါ်ဝိုင်းနေမှာကိုထင်မပြဘူးလို့ဆိုတာကဓမ္မအဝေါ်ဝိုင်းရဲ့အသေးဘိုးသူဖြစ်နေမရတဲ့ဘူးသူ့ကိုတို့ဓမ္မနိုင်ကလုံးဖို့ရပြောတယ်အစဆုံးနိဗ္ဗာန်တော့ပြောတယ်ဟောဆိုတို့ဓမ္မနိုင်ကခံပေးနေတော့ဟာသူလည်းပဲအဲ့ဒီဒိဋ္ဌာကမှရှိတယ်တော်သူလက်ကကြက်အေးမနေ့ကလက်ကြက်အဲ့ဒါပြောတယ်ခင်ဗျားတို့လည်းရှိတာပေါ့လို့ချက်ပြေနော်ဒီလိုလိုဟုတ်တော့ဦးတို့ကရှိတာဓမ္မကဟာဦးတို့ကခင်ဗျားတို့လည်းရှိတာမဟုတ်ကြတော့မနေ့ကသိပ္ပတ္တိမှာတော့ရှိတယ်ကျန်တော့ဒါထုတ်ပေါ်ပြောတာဟုတ်ပြီဟုတ်ပြီအဲ့ဒီလိုလိုခန့်တဲ့အချိန်တော့သူမလုပ်ဘူးမလုပ်တာတော့သူ့အနေနဲ့ကြောက်လို့မလုပ်တာဘာလို့ကြောက်တာတော့ဆိုတော့မရဲရင်လို့ပဲပေါ့။ဘာလို့မရဲရင်တာတော့ဆိုတော့မမြင်လို့ရတော့။မြင်ရတော့ရဲရင်ရမှာ။တော်ရဲ့ကျုပ်ကျုပ်လည်းစဉ်းစားကြည့်တယ်။တို့အလွန်ကြောက်တတ်တဲ့အထက်မှာပါတယ်။အလွန်ကိုကြောက်တတ်တဲ့အထက်မှာပါတယ်။ဒါပေမဲ့ဒီသဘောတရားရပြီးတဲ့အခါကျတော့ဒီသဘောတရားနဲ့စပ်လိုက်လို့ကတော့တင်ကြောက်တော့လုံးကိုလုံးတယ်ပြောအဲ့တော့ကြောက်တတ်တာကိုယ်တိုင်ကမရဲရင်တာကမြင်လို့ပဲဟာအဲ့ဒီဟာကိုကောက်ချက်ချပြီးသွားတယ်ပေါ့ဗျာတော့သူ့လိုပဲကြောက်တတ်သူတယောက်ကြီးတယ်မင်းလေးမှာကိုခင်မောင်ချိုးလို့ရတာဖိလေးအဲ့ဒါရဲ့မြောက်နားကြီးကနာမည်မင်းဦးကျော်ဦးကျော်ဦးကျော်လည်းဟာဦးကျော်လည်းဆိုရင်တားကြောက်တတ်တာဘယ်သူလည်းပဲတရားမှလိုက်တယ်ဆိုတော့လိုက်တယ်ပြောလိုက်တယ်လို့ပြောရမယ်လို့ဆိုတာသူ့အိမ်မှာသားသမီး၃ယောက်ရှိတယ်။သူ့မိန်းမလည်းရှိတယ်။အိမ်မှာဗလက်ဘုတ်ကြီးလည်းရှိတယ်ဆိုတော့ဗလက်ဘုတ်ကြီးထဲမှာသာရဏီတန်းတာပြီးတော့တရားနာပြန်လာပြီဆိုရင်အိမ်အတွက်အမိန့်တစ်ခုဖြစ်တန်းတာဖြစ်နေဗလက်ဘုတ်ထဲမှာတခါရေးပြတယ်ပေါ့နော်။အဲ့လိုမျိုးလေးကိုသူ့ဗလက်ဘုတ်မှာဓမ္မသာရဏီတစ်ခုမရှိတဲ့နေ့ရှိတယ်။အဲ့တော့လောက်တာပဲပေါ့နော်။ဒါမှမဟုတ်သူမရောက်တာဆိုတော့ကြောက်တာဖြစ်တယ်အဲ့ကျုပ်တို့ဖမ်းတယ်လို့သူတို့လည်းဖမ်းလိုက်မယ်ဆိုတာမျိုးလို့ပေါ့ဗျာဒါဆိုဆွေတော်ကျုပ်တို့ထောင်ကတစ်ခါထွက်လာပြီးတဲ့ထောက်ပိုင်ကြပါသူတို့လည်းတွေ့တာပါထောင်ထဲမဝင်ခင်ကတွေ့တာပေါ့ငါကတွေ့တာဟောမဝင်ခင်ကတွေ့တာအဲ့လိုပေါ့အဲ့တော့ကြောက်တဲ့သူဟာပြောမစင်တော့ဟိုမကြောက်တဲ့သူတိုင်းကတော့ဒီတရားကိုရောက်ပြီလို့ဆိုတာမဟုတ်ပါဘူးကြောက်တဲ့သူကတော့ဒီတရားကိုမရောက်ပြီလားအဲ့ဒါကိုကျုပ်ကမြင်ပြီ။ပုံမျိုးနဲ့ဆိုရင်လည်းတော်တော်ကြောက်ကြတာ။အဲကြောက်တယ်ဆိုတာလည်းဟာစိတ်မပါဘူးပေါ့ခင်ဗျာပေါ့။ကျုပ်တို့ဒီပရိသတ်ဘုံပတ်တဲ့နာမည်ပို့ချကြတယ်။ပို့ချကြတော့သူ့အိမ်နဲ့ဘာကိစ္စနဲ့မှမသိတော့အဲ့တော့ဘောဘကလုပ်တဲ့ပြေးသွားတဲ့အကြောပဲ။ဘယ်သာလူခန္ဓာနဲ့ဒီကိစ္စလားသာကိစ္စလားဟိုမလူချင်းလောကဒီတရားလိုက်နေပါပဲယောဂဟောဒုက္ခငြိမ်းရင်လောကဒီတရားလိုက်နေဒီတရားလည်းဒုက္ခပေးလာပါလားလို့သူအဲ့ဒီလိုပြောတဲ့အဖြစ်ရှိနေတာသူအဲ့ဒီလိုပြောလို့လဲလူချင်းတန်းနေတဲ့စိတ်မပေါ့ဘူးပေါ့ကမှန်တော့လူချင်းနဲ့တန်းနေတဲ့စိတ်ပေါက်တယ်ဆိုတာဟိုမတိလုံးသားနဲ့ပေးရတာမျိုးတော့ပေးနိုင်တာပေါ့ဗျာသတ္တမမကိုစိတ်ကိုလက်နဲ့ပေးရပါလို့ထွေတာတော့မပေးချင်တာဘူးသူကျင်တန်းနဲ့စိတ်မပေါက်တာလို့ပြောတယ်ပါဆိုမလွဲတာလို့ပေးရတာမျိုးကတော့ပေးတာပေါ့နော်
ไอ้หลุမျိုးหลุจริงเจ้าท่าตัวละไอ้ไอ้ใจมั้ยหลุคือดีอ่ะเจ้าท่าตัวละไอ้ไอ้ใจมั้ยบ่รู้จริงบ่บ่เนาะบ่รู้จริงใส่บ่ป่าบ่เนาะละกากูอ่ะเนี่ยกูหนีๆพี่ดาเว้ยกูเจ้าโหเลยเนี่ยหนีๆบ่ผิดหลุแล้วบ่แต่ดูเยอะบาลุโลอะราโลบาลุกาเนี่ยโลดูมีมีโดนแล้วเลิกได้ดูอ่ะเอ้าอ๋อลูกาตู้นี่แหละเบลูตู้แตกอ่ะมาเบลูเม็ดหมอกอ่ะมาเบลูที่ท้องออกมาลูกโหอ่ะไม่ชื่อหรอกอ๋อลูกแต่เอาไปเนี่ยนี่คือแทบที่นอกเปลี่ยนมีตู้ด้วยอ่ะนอกเปลี่ยนด้วยได้ขนาดจ้ะรอไอ้เกงนี่เนี่ยอไก่ขึ้นตาออกด้วยอ่ะ